ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြုနာတော်ဆင်မြဲတဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ကျွန်တော်အပတ်စဉ်ဒီနာရီတိုင်းမှာသင်ကြားနေကြဖြစ်တဲ့နဝရိမိတ်သားရဲ့ဓမ္မကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့ဒီကနေ့မှာတဖန်ပြန်လဲကျွန်တော်တို့အစပြုဖို့ဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး30အပိုင်းငယ်35ကနေ45အတွင်းကိုကျွန်တော်တို့အခြေပြုပြီးတော့မှအစေခံကျွန်နှစ်မိုးကြိုးသားများဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ဝင်ငါဖို့ကျွန်တော်ပြင်ဆင်ထားပါတယ်ခေါင်းစဉ်ကအစေခံကျွန်နှစ်မိုးကြိုးသားများအခြေပြုမဲ့ကျမ်းစာကတော့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး30အပိုင်းငယ်35ကနေ45အထိဖြစ်ပါတယ်ရှေးဥစွာနှုတ်ကပတ်တော်များကိုအားလုံးအတူတကွကြားနာဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး30အပိုင်းငယ်35မှအပိုင်းငယ်45ထိုအခါဇေဗေဒဲ၏သားယာကုပ်နှင့်ယောဟန်သည်အထံတော်သို့ချီးကပ်၍အရှင်ဖျားကျွန်ုပ်တို့တောင်းသောဆုကျေးဇူးကိုပြုတော်မူစေခြင်းပါသည်ဟုလျှောက်လေ၏ကိုရောကငါသည်သင်တို့ကိုအဘယ်သို့ပြုစေခြင်းတနည်းဟုမေးတော်မူသောကိုရောသည်ဘုံပွင့်တော်မူသောအခါကျွန်ုပ်တို့သည်လက်ရာတော်ဘက်၌တယောက်လက်ဝဲတော်ဘက်၌တယောက်ထိုင်ရသောအခွင့်ကိုပေးတော်မူပါဟုလျှောက်ကြ၏ယေရှုကလည်းသင်တို့သည်အဘယ်သို့တောင်းပန်သည်ကိုသင်တို့မသိကြငါတောက်သောခွက်ကိုတောက်ခြင်းက၎င်းငါခံသောဗတ္တိဇံကိုခံခြင်းက၎င်းသင်တို့သည်တတ်စွမ်းနိုင်သလားဟုမေးတော်မူလျှင်ကျွန်ုပ်တို့သည်တတ်စွမ်းနိုင်ပါသည်ဟုလျှောက်ကြသောယေရှုကငါတောက်သောခွက်ကိုသင်တို့သည်တောက်ရကြလိမ့်မည်ငါခံသောဗတ္တိဇံကိုလည်းသင်တို့သည်ခံရကြလိမ့်မည်သို့တော်လည်းငါလက်ရဘက်လက်ဝဲဘက်မှာထိုင်ရသောအခွင့်ကိုကအကျဉ်သူတို့အဖို့အလို့ငါပြင်ဆင်၏ထိုသူတို့အားသာငါပေးပိုင်သည်ဟုမိန့်တော်မူ၏အခြားသောတပည့်တော်တစ်ကျိပ်တို့သည်ကြားသိလျှင်ယာကုပ်နှင့်ယောဟန်တို့ကိုအမျက်ထွက်ကြ၏ယေရှုသည်ထိုသူတို့ကိုခေါ်တော်မူ၍သင်တို့သိသည့်အတိုင်းလောကီမင်းတို့သည်အစိုးတရပြုတတ်ကြ၏အကဲအမှုတို့သည်အာနာချတတ်ကြ၏သင်တို့မူကားထိုသို့မပြုကြနှင့်သင်တို့သည်အကဲအမှုပြုလိုသောသူသည်သင်တို့အစေခံဖြစ်ရမည်သင်တို့တွင်အထွတ်မြတ်လှုပ်ချင်သောသူသည်လည်းအလုံးစုံတို့၏စေခိုင်းရာကျွန်ဖြစ်ရမည်အကြောင်းမူကားလူသားသည်သူတစ်ပါးကိုစေစားခြင်းကမလားသူတစ်ပါး၏အစေကိုခံခြင်းက၎င်းမိမိအသက်ကိုဆွံ့၍လူများကိုရွေးခြင်းက၎င်းကြွလာတည်းဟုမိန့်တော်မူ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာအသီးသီးပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်အတွက်ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တည့်ပြီးတည့်အချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းတွေမှာကိုရော့ဒီသားတို့ကိုကောင်းကြီးပေးပြီးပို့ဆောင်လာတဲ့အတွက်ကြောင့်ယေရှုကိုချီးမွမ်းပါတယ်ဒီကနေ့မှာလဲရှင်မာကုခရစ်ဝင်ကျမ်းခန်းကြီး30အပိုင်းငယ်35မှ45အတွင်းကိုသားတို့အတူတူကလေ့လာတဲ့အခါမှာနှုတ်ကပတ်တော်အဖြစ်ကောင်းကြီးပေးပါအဖနှုတ်ကပတ်တော်အဖြစ်သွန်သင်ပါဒီဆောက်ဆာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တရားမှန်သမျှကိုယေရှုဖခင်၏မြတ်သောနာမ၌စတာဖေရှားပြီးတော့မှသားတို့နှုတ်ကပတ်တော်လေ့လာခြင်းအဖြစ်ကိုရော့ကိုအတူတူကကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်အစေခံကျွန်နှစ်မိုးကြိုးသားများဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ကပတ်တော်ဝင်ငါဖို့ကျွန်တော်ပြင်ဆင်ထားပါတယ်ပြီးခဲ့တဲ့ကြာသပတေးနေ့ကကျွန်တော်နှုတ်ကပတ်တော်ဝင်ငါတဲ့အခါမှာဒီကျမ်းစာသင်တန်းကိုပုံမှန်တက်တဲ့သူတွေကတော့ကြားပြီးသားဖြစ်ပါတယ်အခုကျွန်တော်တို့ဒီအဖြစ်ဖြစ်နေတဲ့အခါမှာအရှင်ရှုဟာယေရုရှလင်မြို့ကိုဦးတည်ပြီးတော့သွားနေတဲ့အချိန်ဖြစ်ပါတယ်ပြောမယ်ဆိုရင်တော့ခရစ်တော်ရဲ့ကားတိုင်းမတက်ခင်နောက်ဆုံး
ကြန့်ရှိနေတဲ့ဒီ10ရက်တာကာလအတော်အတွင်းမှာဖြစ်နေတဲ့အဖြစ်အပျက်တွေဖြစ်ပါတယ်ဆိုတော့ဒီကျွန်တော်တို့ဒီမာကု10 35ကနေ45အတွင်းကိုကြည့်တဲ့အခါမှာပြောမယ်ဆိုရင်တော့ကျွန်တော်ရဲ့သင်ခန်းစာမှာတော့ကျွန်တော်ခေါင်းစဉ်ကို3ခုကျွန်တော်ခွဲထားတယ်ပထမနံပါတ်1ခေါင်းစဉ်ကတော့ကျွန်တော်နံပါတ်1ခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ကျွန်တော်ခေါင်းစဉ်လေးကိုကျွန်တော်ဖော်ပြပေးချင်ပါတယ်နံပါတ်1မှာတော့ဒီယောဟန်နဲ့ယာကုပ်ညီကို2ယောက်ကိုကျွန်တော်အခြေပြုပြီးတော့မှနံပါတ်1အနေနဲ့အလွဲတောင်းသူများမာကု10 35နဲ့45ဆိုပြီးတော့မှကျွန်တော်ခေါင်းစဉ်ပေးထားပါတယ်နံပါတ်1အလွဲတောင်းသူများမာကု10 35နဲ့40ဖြစ်ပါတယ်ဒုတိယကိုကြတော့ကျွန်တော်မာကု10ပဲအပိုက်ငယ်40ကနေ44ကိုကျွန်တော်အခြေပြုပြီးတော့မှဘာခေါင်းစဉ်လေးတက်ထားလဲဆိုရင်sorry 41ပေါ့နော်မာကု10 41ကနေ44ကိုကျွန်တော်အခြေပြုပြီးတော့မှအတွေးလွဲသူများဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်နောက်ဆုံးကိုတော့မာကု10 45တပိုက်တဲကိုအခြေပြုပြီးတော့မှအစေခံ၍အသေးခံသူဆိုပြီးတော့မှမာကု10 45ဆိုပြီးတော့မှကျွန်တော်ဘေးကောင်းစဉ်3ခုနဲ့ကျွန်တော်နှုတ်ကတ်တော်ကိုကျွန်တော်တို့လေ့လာဖို့ဖြစ်ပါတယ်ဆော့ကျွန်တော်ခေါင်းစဉ်တက်ထားတာတချို့အတွက်တော့ထူးဆန်းနေလိမ့်မယ်အစေခံကျွန်နှစ်မိုးချိုးသားများဘေးကိုမေးစရာရှိတယ်မိုးချိုးသားဆိုတာဘယ်သူတွေများဖြစ်မလဲဒီနေ့ကျွန်တော်ကျမ်းစာထဲမှာမိုးချိုးသားလို့ကျွန်တော်ခေါ်ဝေါ်သုံးဆွဲလိုက်တဲ့လူ2ယောက်ကတော့တငါသေးကြီးဇေဘေဒဲရဲ့သား2ဦးဖြစ်တဲ့ခရစ်တော်နဲ့မတွေ့ခင်တော့တငါသေးလုတ်ခဲ့ဘူးတဲ့ယာကုပ်နဲ့ယောဟန်ညီကို2ယောက်ကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်ဆိုတော့သူတို့နာမည်တွေကိုကျွန်တော်ကြည့်တဲ့အခါမှာဒီမိုးချိုးသားနဲ့ပတ်သက်ပြီးတမန်ကျမ်းစာထဲမှာတွေ့ရတဲ့နေရာရှိပါတယ်ကျွန်တော်အတိတ်ကာလတရားဟောတော့ကမာကု3ကိုကျွန်တော်ဝေငှတော့ကဒီအကြောင်းကိုကျွန်တော်ဖော်ပြပြီးသားဖြစ်ပါတယ်ရှင်မောက်ခရစ်ဝင်ကျမ်းခန်းကြီး3เนาะကျွန်တော်တို့အပိုက်ငယ်16မှာဆိုရင်ကျမ်းစာကပြောလဲမိုးချိုးသားဟုဆိုလိုသောဘောနေရဂတ်အမိသစ်ကိုပေးတော်မူသောဇေဘေဒဲဤသား2ယောက်ယာကုပ်နှင့်ယောဟန်ဒီကျမ်းစာရဲ့ဖော်ပြချက်အရဆိုရင် Sons of Thunder လို့ခေါ်တဲ့မိုးချိုးသားဆိုတဲ့အမည်နာမဟာသူတို့ရဲ့ nickname ပေါ့နော်အမည်ပြောင်းဒီအမည်နာမကယေရှုဖျားကိုယ်တိုင်ကသူတို့ကိုခေါ်ခဲ့တဲ့အမှုရာဖြစ်ပါတယ်ဖြစ်နိုင်တာကတော့သူတို့ညီကို2ယောက်ရဲ့ဒီစိတ်ဆိုးတတ်တာစိတ်တူတတ်တာเนาะတခုခုကိုလှင်းလင်းမြန်မြန်တုတ်ပြန်တတ်တာเนาะကျွန်တော်နားလေတလောက်ပြောမယ်ဆိုရင်တော့သူများနဲ့စကားများရင်ပါဇက်ကထွက်တဲ့စကားလုံးကမကုံသေးဘူးဗျာသူများရဲ့မျက်နှာပေါ်မှာသူများရဲ့ခန္ဓာကိုယ်ပေါ်မှာယောဟန်နဲ့ယာကုပ်ညီကို2ယောက်ကကိုထိလက်ရောက်ပြုတ်ကောင်းပြုတ်ပါလိမ့်မယ်เนาะဆိုလို့ချင်မိုးချိုးကဟလာမိုးချိုးအတန်မီနေတဲ့အချိန်မှာစက်ကွင်းမိတဲ့သူကတော့မိုးချိုးအပြစ်ခံလိုက်ရပြီဆိုလို့ချင်တာမိုးချင်းနဲ့အတန်ထက်မိုးချိုးသွားကမြန်တယ်လို့ပဲကျွန်တော်မြင်နေယာကုပ်နဲ့ယောဟန်ညီကို2ယောက်ကလည်းပါဇက်ကနေထွက်တဲ့အတန်ထက်သူတို့လက်ကမြန်ပါလိမ့်မယ်သူတို့ရဲ့ဒေါသကြီးတာအမျက်ထွက်တာစိတ်မြန်လက်မြန်အသက်ရှင်တာကိုအရှင်ရှုကမြင်တွေ့ပြီးသားဖြစ်တဲ့အတွက်ကြောင့်ဒီနာမည်ကိုသူတို့ကိုနာမည်ပြောင်းအနေနဲ့ပေးခဲ့ဟန်ရှိပါတယ်เนาะဆိုတော့ဒါကျွန်တော်မှတ်စုမှာတော့ကျွန်တော်ရေးထားတယ်မိုးချိုးသားဟုဆိုလိုသောဘောနေရကဲအမိသစ်ကိုပေးတော်မူသောဇေဘေဒဲသား2ယောက်ယာကုပ်နဲ့ယောဟန်အဲ့မှာဗာတွေ့ရဆိုသူတို့2ဦးရဲ့ဇယိုက်ကိုတဲ့အရှင်ယေရှုကသိနေသောကြောင့်အမိပြောင်ပေးခဲ့ဟန်ရှိတယ်နော်နောက်ပိုင်းမှာသူတို့အမိနဲ့လိုက်ဖက်တဲ့လောက်ဆောင်ချက်လေးကိုကျွန်တော်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9မှာကျွန်တော်ပြန်တွေ့ရတာဖြစ်ပါတယ်ခရစ်တော်ပေးခဲ့တဲ့ခရစ်တော်အဲ့လိုနာမည်ပေးလို့သူတို့အဲ့လိုလုပ်တယ်လို့ကျွန်တော်ဆိုတာမဟုတ်ဘူးเนาะသူတို့မှာအဲ့ဒီအချင်းရှိလို့ခရစ်တော်ကအဲ့ဒီနာမည်ပေးတယ်နောက်ပိုင်းမှာခရစ်တော်ပေးတဲ့နာမည်နဲ့သူတို့လိုက်ဖက်တယ်ဆိုတာကိုရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဖတ်ပြချင်တယ်เนาะရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9 51ကနေ55ကိုဒီကညီကိုမောင်နှမတွေမိမိဘာသာမိမိကျမ်းစာပြန်လေ့လာတဲ့အခါမှာကျွန်တော်ဖတ်စီခြင်းတယ်ကျွန်တော်ကတော့
အချိန်ကိုငဲ့ညာသောအဖြစ်ကျွန်တော်ဘယ်ကျမ်းပိုက်ပဲဖတ်မယ်ဆို54ပဲကျွန်တော်ဖတ်မယ်ထိုအကြောင်းကိုတဲ့တပည့်တော်ယာကုပ်နှင့်ယောဟန်တို့သည်မြင်လင်းသခင်အေလိယပြုတကဲ့သို့ကျွန်ုပ်တို့သည်ကောင်းကင်မှမီးကျစေ၍ထိုသူတို့ကိုလောင်စေခြင်းကအလိုရှိတော်မူသလိုဟုရှောက်ကြတော့ဒီလုကာကို51ကနေ55အတွင်းမှာဗာတွေ့ရလဲခရစ်တော်ယေရုရှလင်မြို့ကိုကြွချီတဲ့အခါမှာအဲ့ဒီလမ်းခုလက်မှာဗာဖြတ်ရလဲဆိုရှမာရိရွာတွေကိုဖြတ်ရတယ်ရှမာရိရွာသားတွေကဗာဖြစ်လဲဆိုရင်ကိုတော်ဒီယေရုရှလင်မြို့သို့သွားအံ့သောငါအချင်းရာကိုတဲ့ရွာသားတို့သည်ထောက်၍လက်မခံကြရှမာရိမျိုးသားဆိုတာကပြားပေါ့နော်ဂျူးလူမျိုးသွေးနဲ့တပားမျိုးသားသွေးပေါင်းစပ်ထားတဲ့ကပြားတွေသူတို့ရွာကိုအရှင်ရှုဖြတ်ဖို့ဟန်ပြင်တဲ့အခါမှာသူတို့ကမနစ်သက်တဲ့ပုံစံလက်မခံတဲ့ပုံစံသူတို့ပြတယ်အဲ့လိုမျိုးပုံစံကိုမြင်တဲ့အခါမှာတပည့်တော်နှစ်ဦးဖြစ်တဲ့အခုကျွန်တော်ပြောတဲ့မိုးကြိုးသားနှစ်ယောက်ဖြစ်တဲ့ယာကုပ်နဲ့ယောဟန်ကမခံချင်စိတ်ဖြစ်ပြီးတော့မှခရစ်တော်စီမှာဘာလာပြောလဲကိုရောနော်အေလိယလက်ထက်တုန်းကလို့ဒီရှမာရိရွာတွေပေါ်မှာမိကြအောင်လုပ်ပါလားဘာလို့ဓမ္မရာဆိုရင်သုဒ္ဓဆောင်အခန်းကြီး1မှာတော့ကအေလိယကိုလာဖမ်းတဲ့နော်တပ်မှုနဲ့စစ်သား50နှစ်တုပ်ပေါ်မှာကောင်းငင်ကနေမိကြတာ哦မိကြတော့မှအဲ့51ယောက်နှစ်အုပ်စုကနှစ်ကြိမ်တိုင်မိလောင်ပြီးသေဆုံးတယ်အဲ့ဒီအကြောင်းကိုဣသေလလူမျိုးတစ်ယောက်ဖြစ်တဲ့ဣသေလလူမျိုးတွေဖြစ်တဲ့ယောဟန်နဲ့ယာကုပ်ကကြားဘူးနာဝရှိပြီးသားဆိုတော့သူတို့ကိုလက်မခံနဲ့သူတို့သခင်ကိုလက်မခံနဲ့မကြိုဆိုတဲ့သူတို့ဒေသကိုဖျက်ခွင့်မပေးတဲ့ရှမာရိရွာသားတွေပေါ်မှာတရားစီရင်ဖို့ရန်အတွက်သူတို့ကလိုချင်တာဖြစ်ပါတယ်အဲ့မှာကျွန်တော်ပြောချင်တာကယာကုပ်နဲ့ယောဟန်ရဲ့ဒေါသထွက်တဲ့စိတ်ညံလက်ညံနဲ့တုတ်ပြန်တတ်တဲ့သဘာဝမိုးကြိုးသားရဲ့ဇယိုက်လက္ခဏာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်မှတ်စုမှာကျွန်တော်ရေးထားတယ်ယာကုပ်ယောဟန်ဘာပြောလဲသခင်အေလိယပြုတကဲ့သို့ကျွန်ုပ်တို့သည်ကောင်းကင်မှမိကြ၍ထိုသူတို့ကိုလောင်စေခြင်းကအလိုရှိသလောအဲ့လိုမျိုးပြောခဲ့တာဖြစ်တယ်ပြန်ပြောမယ်ဆိုရင်မိုးကြိုးသားဆိုဒီမှာယာကုပ်နဲ့ယောဟန်ကိုဆိုလိုတယ်ယာကုပ်နဲ့ယောဟန်သည်အဘစေပေတဲ့အမိရှလုံဆိုလိုမီလို့ခေါ်တဲ့အမိရှလုံကနေဆင်းသက်လာတဲ့ညီကိုနှစ်ယောက်ဖြစ်တယ်နော်သူတို့ကိုအရှင်ရှုကနာမည်ပြောင်းအနေနဲ့မိုးကြိုးသားလို့နာမည်မဲ့ခဲ့တယ်သူတို့နာမည်အတိုင်းသူတို့ရဲ့ဇယိုက်လက္ခဏာတွေပြသတယ်ဆိုတော့ကျွန်တော်တို့လုကာကို51-55မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ပိုင်းမှာတော့အနှုတ်သဘောနေကြတော့သူတို့ကမိုးကြိုးလိုပဲဒေါသကြီးတယ်စိတ်ကြီးတယ်နော်စိတ်မြန်လက်မြန်နဲ့လှုပ်ဆောင်တတ်တယ်နောက်ပိုင်းမှာတော့ဘာဖြစ်သွားလဲနောက်ပိုင်းမှာဆိုရင်သူတို့ရဲ့ဒီမိုးကြိုးရဲ့သဘောတဘာဝကိုဇာတိပဂတိအတွက်သူတို့အသုံးမပြုဘဲနဲ့ဝိညာဉ်ရေးရာအတွက်သူတို့အကောင်းဆုံးစွမ်းအားတစ်ခုအနေနဲ့အသုံးပြုတာတွေ့ရတယ်နောက်ပိုင်းမှာယာကုပ်ဆိုရင်တမန်တော်ဝတ္ထုခန်းကြီး7နော်ကျွန်တော်ဖတ်ပြချင်တယ်တမန်တော်ဝတ္ထုခန်းကြီး7အပိုက်ငယ်2မှာတမန်တော်7မှာ sorry တမန်တော်7မှာတမန်တော်7မှာယောဟန်၏အကိုဖြစ်သောယာကုပ်ကိုဓာနှင့်ကွပ်မျက်ကြ၏ဒါကြောင့်မိုးကြိုးသားထဲကအကြီးဖြစ်တဲ့ယာကုပ်ဟာတမန်တော်7အပိုက်ငယ်2ရောက်လာတဲ့အခါမှာတမန်တော်12ပါးထဲမှာပထမဆုံးမာတုရအနေနဲ့အသက်ခံရတဲ့သူဖြစ်လာတယ်။ကွင်းစာပေါ့ပြောမယ်ဆိုရင်သူ့ရဲ့ညီတော်မောင်ဖြစ်တဲ့ယောဟန်ကြတော့ဘာဖြစ်လဲဆိုရင်ယောဟန်အကြောင်းလေးကျွန်တော်ဖော်ပြပေးခြင်းနဲ့ယောဟန်ကြတော့တမန်တော်ထဲမှာနောက်ဆုံးတည်ဆုံးသည့်အသက်အကြီးဆုံးတမန်တော်ဖြစ်လာတယ်ညီကိုနှစ်ယောက်ထူးခြားတယ်နော်တစ်ယောက်ကပထမဆုံးအသက်ခံရပြီးမာတုရအနေနဲ့တည်ဆုံးတဲ့တမန်တော်ဖြစ်တယ်တစ်ယောက်ကတော့နောက်ဆုံးတမန်တော်12ပါးထဲမှာကိုတတ်တည်တဲ့ယူဒရှကာရုမပါပေါ့ကျန်တဲ့10ယောက်ကအသက်ခံရပြီးတော့မာတုရအနေနဲ့တည်တယ်ဗျာဒိတ်ကျမ်းကိုရေးခဲ့တဲ့ဗျာဒိတ်ယောဟန်ကြတော့အသက်ကြီးမှနော်ပတ်မှုကျွန်းကိုအပို့ခံရတယ်ဒီကျမ်းစာပညာရှင်တွေပြောပြချက်အရဆိုသူဟာကျွန်တော်ဒီစီပူအိုးထဲမှာအထည့်ခံရတယ်ဒါပေမဲ့ဖခင်ရဲ့ကွယ်ကာမှုနဲ့သူက
ပြန်ပြီးတော့မှအသက်အန္တရာယ်ကလည်းလွတ်မြောက်တယ်ပတ်မှုကျွန်းမှာတက်တကျွန်းပုံစံမျိုးနဲ့နှစ်ပေါင်းများစွာသူဆင်းရဲဒုက္ခခံရတယ်တမန်တော်12ပါးထဲမှာအသက်ကြီးမှနော်အမဲ့ကြွေတယ်လို့ပြောလို့ရတဲ့နော်သူများတတ်လို့သေးတာမဟုတ်ဘဲနဲ့တော့သူအသက်ကြီးပြီးတော့မှဟာလာလူသက်တမ်းကုန်မှသေဆုံးတဲ့သူဆိုတာဗျာဒိတ်ကျမ်းကိုရေးခဲ့တဲ့ယောဟန်တယောက်တည်းရှိတာဖြစ်ပါတယ်။ပြန်ပြောမယ်ဆိုညီကို2ယောက်ကတယောက်ကပထမဆုံးအသက်ခံရတဲ့မာတုရနောက်တစ်ယောက်ကတော့အသက်အရှည်ဆုံးနဲ့ကဘာမြေကြီးပေါ်မှာအသက်ရှင်ခွင့်ရခဲ့တဲ့နောက်ဆုံးတမန်တော်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။သူတို့ဒီအမှုတော်အစဆောင်ကားစားမှာမူဂျူသားတွေဖြစ်ပါတယ်။ဒါပေမဲ့အမှုတော်မြတ်ထဲမှာပါဝင်လာရင်နဲ့အထူးသဖြင့်တော့အခုကျွန်တော်ဒီနေ့ပြောမယ့်ဇက်ကောင်ထဲကတယောက်ဖြစ်တဲ့ယောဟန်ကြတော့ဘာဖြစ်လာလဲဆိုရင်နောက်ပိုင်းမှာရှင်ယောဟန်ခရစ်ဝင်ကျမ်းရှင်ယောဟန်ဩဝါဒစာပထမဆောင်ရှင်ယောဟန်ဩဝါဒစာဒုတိယဆောင်ရှင်ယောဟန်ဩဝါဒစာတတိယဆောင်နဲ့ဗျာဒိတ်ကျမ်းတွေကိုရေးသားခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။သူအထူးသဖြင့်သူရေးသားခဲ့တဲ့ဒီရှင်ယောဟန်ခရစ်ဝင်ကျမ်းပေါ့ရှင်ယောဟန်ခရစ်ဝင်ကျမ်းတကျမ်းထဲမှာပင်လေချစ်ချင်းမေတ္တာဆိုတဲ့စကားလုံးက58ကြိမ်သုံးစွဲထားတယ်။နိုင်ရှင်ပြချင်တာကမဿဲမာကုလူကာဒီအမြင်တူခရစ်ဝင်ကျမ်းလို့ပြောတဲ့ Synoptic Gospel ထဲမှာစုပေါင်းချစ်ချင်းမေတ္တာလို့ဖော်ပြတဲ့အချင်းအရေးအတွက်ထက်ရှင်ယောဟန်ခရစ်ဝင်ကျမ်းတကျမ်းထဲမှာမှတ်တမ်းတင်ထားတဲ့ချစ်ချင်းမေတ္တာဆိုတဲ့စကားလုံးအရေးအတွက်ကပိုပြီးများတာဖြစ်ပါတယ်။စုပေါင်း58ကြိမ်အလားတူပဲရှင်ယောဟန်ဩဝါဒစာပထမဆောင်ထဲမှာချစ်ချင်းမေတ္တာဆိုတဲ့စကားလုံးကို46ကြိမ်တိမှတ်တမ်းတင်ထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုလိုချင်တာခရစ်တော်နောက်ကိုစလိုက်ကာစတုန်းကဘောက်ဖက်ဘဝမှာခုကောင်ဘဝမှာအသက်တာမရင်ကျက်ခင်မှာမိုးချိုးသားတယောက်ကဲ့သို့ဟောတိုင်းအသက်ရှင်ခဲ့တဲ့ယောဟန်သည်သူအသက်အရွယ်ကြီးရင်လာတဲ့တနေ့ရင့်ကျက်လာတဲ့တနေ့မှာတော့လက်ပြဖြစ်လာတဲ့တနေ့မှာတော့မိုးချိုးသားကနေပြီးတော့မှသူသည်မေတ္တာတမန်ဖြစ်လာတာဖြစ်ပါတယ်တမန်တော်တွေထဲမှာတမန်တော်ရှင်ပေါလုသည်ကျွန်တော်တို့ဟာလာယုံကြည်ခြင်းတမန်တော်ဖြစ်တယ်တမန်တော်ရှင်ပေတရုဟာမျှော်လင့်ခြင်းတမန်ဖြစ်ပြီးတော့တမန်တော်ရှင်ယောဟန်ကတော့မေတ္တာတမန်ဖြစ်ပါတယ်ဒါကျွန်တော်ဒီနေ့နေ့တန်းပိုင်းမှာအဓိကဖော်ပြချင်တာပါလေမိုးကြိုးသားလို့အခေါ်ခံရတဲ့ယောဟန်နဲ့ယာကုပ်ညီကိုနှစ်ယောက်ဟာအသက်တာမရင်ကျက်ခင်မှာသူတို့နာမည်အတိုင်းပဲเนาะအနှုတ်သဘောဆန်ဆန်เนาะဟောတိုင်းเนาะစိတ်ပါလက်ရောက်ဟာလာဒေါသကြီးပြီးတော့မှစိတ်မြန်လက်မြန်နဲ့အသက်ရှင်တတ်တဲ့သူတွေဖြစ်တယ်ဒါပေမဲ့နောက်ပိုင်းမှာเนาะတာရှင်တော်ဝိညာဉ်တော်ရဲ့ထိန်းချုပ်မှုเนาะအသက်တာရင့်ကျက်မှုနဲ့အတူနောက်ပိုင်းမှာသူတို့ဘာဖြစ်လာလဲတယောက်ဆိုရင်ကိုယ့်အသက်ကိုမနှမျောဘဲနဲ့မာတုရအနေနဲ့ပေးဆက်ဖို့เนาะအစဉ်သင်းရှိတယ်ပြောချင်တာအရင်တုန်းကတော့လက်တုပ်ပြန်ဖို့ပဲဝါသနာပါတဲ့သူတွေကနောက်ပိုင်းမှာအသက်တာကိုပေးဆက်ဖို့ဟာလာဖြစ်လာတယ်နောက်ညီတယောက်ဖြစ်တဲ့ယောဟန်ဆိုရင်ဘာဖြစ်သွားလဲမိုးကြိုးသားတစ်ဖြစ်လဲမေတ္တာတမန်ဖြစ်လာတယ်နောက်ဆုံးဘုရားသခင်ကချစ်ချင်းမေတ္တာဖြစ်တယ်ဘုရားသခင်ကချစ်ချင်းမေတ္တာဖြစ်တယ်ဆိုတော့တုံ့ပြန်မှုတွေကိုပြုပြီးတော့မှသူကြည့်ရှုခဲ့တဲ့အိဖက်အသင်းတော်အပါအဝင်เนาะအဲ့ဒီအရှိလေပိုင်းဒေသမှာရှိတဲ့သို့တော်စုတွေကိုမေတ္တာနဲ့ဟာလာဖေးမဟာလာဥဆောင်ခဲ့တဲ့တမန်တော်တစ်ပါးဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့သင်ခန်းစာထဲကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်သင်ခန်းစာပြန်သွားမယ်ဆိုရင်ကျွန်တော်ဆော့ခေါင်းစဉ်တက်ထားတယ်ဘာခေါင်းစဉ်တက်ထားလဲဆိုရင်အလွဲတောင်းသူများเนาะအလွဲတောင်းသူများဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ထားတာဖြစ်ပါတယ်ဒီကျမ်းစာမှာတော့ဘာဖော်ပြလဲဆိုရင်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး30ကျမ်းစာကိုကျွန်တော်အတူတကွကြည့်ဖို့ဖြစ်ပါမယ်မိတ်ဆွေမှာကျမ်းစာအုပ်အစင်သင့်ရှိမယ်ဆိုရင်ကျွန်တော်ကျမ်းစာတွေကိုကျွန်တော်ကြည့်စီခြင်းပါတယ်မာကု30:35ကနေ40မှာကျွန်တော်ဘေးကောင်းစဉ်နံပါတ်1ကိုအလွဲတောင်းသူများအဲ့ကောင်းစဉ်လေးကျွန်တော်တတ်ထားပါတယ်ဒီနေ့မှာဒီကျွန်တော်ဆော့ပြောတယ်လေခရစ်တော်ရဲ့ခြေလမ်းကြီး82လမ်းထဲမှာပြီးခဲ့တဲ့ကြာသပတေးနေ့ကကျွန်တော်လေ့လာခဲ့တဲ့အဖြစ်ဟာခရစ်တော်ရဲ့48ခုမြောက်ခြေလမ်းဖြစ်ပါတယ်ဒီနေ့ကျွန်တော်လေ့လာမယ့်အကြောင်းကလည်းအဲ့48ခုမြောက်ခြေလမ်းနဲ့တစ်ချိန်နဲ့တစ်ပြိုင်တည်းမှာဖြစ်နေတဲ့အဖြစ်ဖြစ်ပါတယ်
Emma Batuya Lesuyin. A bang at Donsang Amano. To a car. To a car Sura. Critoa Tatia Jimya. Jerusalem they can make a chow. Tam young me a chongo. At this Pionida Pit. Crito Pionida Kara and Jono. Crito Pionida Pisamu. Crito Pionida Sakamu. Tabime Mojo Dalu Kore Yakone Johanga. Kara will say when Zabu. Tronico Nioka Tarapu will say when Zare. The Trunioka Bala Piole. No? The Chatapero say out Mathia. A shin shooty labio attendo with Chica Piloma. A shimpia. A general down those soup Jesugu, Pudo Musi Chimbadi who shout at it. General down Ago Guro. Busy Chine. General down Aguro Biba. And a crypto up Yamide. Nadi Tinogo Abedu, you see in the new Mide. Mide Kama Truneoga Babole. Guro the bone window mudo a car. A general do the layer of bednight the yacht. Lower of bednight the yacht. Tayado a quingo, Bido Mubahu. Shout eat. General Nine Shimmy Popia Sichinaga, D. Maku Akanji Tese. A buying it, don't sing a yaso, you know. Critosi doing chica lada. Mojo Damia Pite, Yakone Johan, Nico Neo Pepa. D. A chow yane, the Biane Pipite, Tamaluyare. Shima de Kriwinja, a kanji, Nase Maro. Tama Janzaga Balu, Popia Tale Suyin. No? Matena Senasema, Toaka Zibide, Taru Amidi, Taru ne atu, Atando do Chika Yui, Pia Wille, Su Jesudogo, down bandi. Richameno Maku Tese, Tongzangaya Popia Chema, Mojuda Nayaga, Kritosi Yaulare. Maten Nasemaro, through a me, Shalom, Salumi. A me le pare, Tania le par. You see the man musician. Makuye Matema, Nico Neoka, Kritosima, Suchesula down a pit. Maten Nase, Popia Chamaro, a me ne Tania Lara Pipar. The Chuaro di Pipeco, Naku Pite Lupiore, the Machanza Pinashin is she there. The Chugaro di Pipet Nakuga, the Kutelo, Piore, Janza Pinashin, Le Shibar. General Lila the Sao Lula Piolum General, the online and the Saint General Pate Sarema or Blue Gilesuye. Maku the same apare a tipeka a yim pit. You could neoka Kritos Yaulapi. Lay up a Matea, La Web Matea. No? Crito Bumpune come a time boot la down sore. And a pide come a through neoka Amea did it to a child. Through a me. Shalom. Salomu copy. Not a la down sore loop your bar. The show I lepore, Salumi, Shalom Hare, Critoye adore one guevo. No, Critoye adore. Mero Marine, Nimato Saman do it. Not a job. Oh, Tutari a duet. Tutu Pite Lupoma. Hala. La Piore Ponsanyu, the show I lepopia. Not the show I lepapiole suro. Pigere no chatabrini lila gere a tip. No? Ella Lucian of Yan Popiacene, Shema Thema. Trabama 29 lays so yin. Janodi Ayashi Diabo. Not Tarata Yabu Balo Amres or Lamide Ayashi a chow. Piget the Nila Nibo, General Alla Lila Gale. Adi a Pipeku, Pioni Yene, Critoa Mate Maro Papioles, Mate Sakuma. No? The Pitruga Piora, General, she the mouse, so me not to like the Abeju Yamale. Makumaro a beju yam lelu mida mapagu. Matemaro a beju yam lelu petruga mide. Hma a shin sugar Babiole a bang in a session, no mate second session. Yeshuga ngaman so the gare, a lone son do yarugo a tip pupian do gala night. Luda the bone sheet do palimboma, tino mudo a car. Nano do light jado, tenduti, the senacudo palimboma, tine. If the la libu, the senamugo, sit your seeing ya jaladano of your bar. A tip in the galas or a knitted town also chinkalago, you know not your bar. I'm a crito bagole. Naha, bone sheet apple in my tine kama, menu sunny out hale. Nane a tutu, time beedo, if the lally musan and you go ox home.
မျက်စိထဲမှာမြင်အောင်ကြည့်ပေါ့ခရစ်တော်ရဲ့ပလင်ဘေးနားမှာပလင်နောက်ထပ်12ခုနော်ပလင်ပေါ်မှာအသီးသီးထိုင်ပြီးတော့မှဣသရေလလူမျိုးကိုအုပ်ဆိုးတာဒီအကြောင်းအရာကိုအရှင်ရှုကပြောလိုက်တဲ့အတွက်ကြောင့်တဲ့ဆလိုမီကရှလုံကနော်ဒီထိုင်ခုံ12လုံးထဲမှာသူ့သား2ယောက်ရဲ့ထိုင်ခုံဟာညာဘက်နဲ့ဘယ်ဘက်မှာတကယ်တော့လက်ရနဲ့လက်ဝဲမှာထိုင်တဲ့လူတွေဆိုတာတကယ်ကိုအဓိကကြတဲ့သူတွေဖြစ်တာနော်ရှင်ဘုရင်ရဲ့အတိုင်ပင်ခန်းတွေအဲကြောင့်အဲ့ဒီနေရာမျိုးကိုသူများတွေယူသွားမှစိုးတဲ့အတွက်ကြောင့်တဲ့ဆလိုမီကကြိုပွိုင်လိုမျိုးပေါ့နော်သူများတွေမတောင်းခင်မှာသူ့သား2ယောက်အတွက်လာပြီးတောင်းတယ်လို့လည်းတချို့ကဖော်ပြပါတယ်ဆိုတော့ဒီယူဒလူမျိုးတွေထဲကသမိုင်းပညာရှင်တယောက်ဖြစ်တဲ့ဂျိုးစဖက်ကတော့ဗာပြောလဲဆိုရင်ဣသေလရှင်ဘင်ရှောလုဘယင်အနေနဲ့အုပ်ဆိုးတဲ့အခါမှာတဲ့ရှောလုရဲ့ညာဘက်မှာသူ့ရဲ့သားအကြီးဆုံးဖြစ်တဲ့အိမ်ရှိဆန်နော်ယောနသန်ကထိုင်ပြီးတော့သူ့ရဲ့ဘယ်ဘက်မှာတော့သူ့အကိုဝမ်းခွဲတော်ဆက်တဲ့ကာကွယ်ဦးစီးချုပ်ပေါ့ဗိုလ်ချုပ်အာဗနာကထိုင်နေတဲ့ပြောချင်တာသူ့ရဲ့ညာလက်ယုံသည်ယောနသန်ဖြစ်ပြီးသူ့ရဲ့ဘယ်လက်ယုံသည်အာဗနာဒါကတော့ကျမ်းစာထဲမှာတော့တိကျတဲ့အထောက်ထားတော့မတွေ့ရဘူးအနည်းဆက်ဆုံးတော့ကျမ်းချက်တွေတော့ရှိတယ်ဒါပေမဲ့ဒါသမိုင်းပညာရှင်ရဲ့ဖော်ပြချက်အခုလေယောဟန်နဲ့ယာကောအဲ့လိုမျိုးကျွန်တော်မြင်တဲ့အကိုကြီးဖြစ်တဲ့ယာကုပ်ကခရစ်တော်ရဲ့ညာဘက်ထိုင်ကုန်မှာထိုင်မယ်ညီငယ်တယောက်ဖြစ်တဲ့ယောဟန်ကတော့ခရစ်တော်ရဲ့ဘယ်ဘက်ထိုင်ကုန်မှာထိုင်မယ်သူတို့ဒီဟာလာတောင်းတယ်သူတို့နှစ်ယောက်လာတောင်းတဲ့အခါမှာဟာလာအားမရသေးဘူးနောက်တစ်ခေါက်ဒုတိယအချိန်အမေကိုခေါ်ပြီးတောင်းတယ်ဆိုပြီးတော့မှတချို့ကလည်းဖော်ပြတယ်ကျွန်တော်အနေနဲ့တော့ကျွန်တော်ရဲ့အဓိပ္ပာယ်သတ်မှတ်ချက်ပေါ့ဒီကျမ်းပိုက်ကိုကျွန်တော်ဘယ်လိုနားလည်လဲဆိုရင်မှန်ပါတယ်ဒီအဖြစ်အပျက်ကတစ်ချိန်တည်းမှာဖြစ်တာတော့မှန်တယ်ဒါပေမဲ့သားနှစ်ယောက်ခရစ်တော်စီသွားတဲ့အချိန်နဲ့သားနှစ်ယောက်နဲ့အမေခရစ်တော်စီသွားတဲ့အချိန်ကတော့ဂျားထဲမှာနိုင်လောက်တောင်กว่าမလို့ကျွန်တော်မထင်ဘူးမိနစ်ပိုင်းလောက်ပဲกว่าမယ်ဒါပေမဲ့အမေနဲ့သားနှစ်ယောက်သွားတာအရင်လားဒါမှမဟုတ်သားနှစ်ယောက်ကြီးပဲအမေမပါမဲ့သွားတာအရင်လားတော့ကျွန်တော်မပြောနိုင်ဘူးသေချာတာတခုကတော့ဒီအဖြစ်ဖြစ်ဟာတစ်ချိန်တည်းမှာဖြစ်တဲ့အဖြစ်ဖြစ်မဟုတ်ဘဲနဲ့ဒီအဖြစ်ဖြစ်ဟာရှေ့ဆင့်နောက်ဆင့်ဆိုသလိုဖြစ်တဲ့အဖြစ်ဖြစ်တယ်နော်အားကြောင့်ဘာကွာလဲဆိုရင်သားတွေပြောတော့ကတော့ခရစ်တော်ဘုံပွင့်တဲ့အချိန်လို့ပြောတယ်အမေပြောတဲ့အချိန်မှာတော့နိုင်ငံတော်၌ဆိုတဲ့ဟာကိုကျွန်တော်တို့တွေးမိမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးမာကု10:39မှာသားနှစ်ယောက်ကခရစ်တော်စီတောင်းဆိုတဲ့အချိန်တုန်းကတော့ဘုံပွင့်တော်မူသောအခါအမေဖြစ်တဲ့ရှလုံတောင်းဆိုတဲ့အချိန်မှာတော့မဿဲ20:21မှာတော့နိုင်ငံတော်တွင်အဲ့ကတော့နည်းနည်းလေးလွဲတယ်နော်တချို့ကတော့အဲ့ဒီဘုံပွင့်သောအချိန်ဆိုတာချီဆောင်ခြင်းကာလလို့ပြောပါတယ်နောက်နိုင်ငံတော်တွင်ဆိုတာကအနှစ်1000ကာလဒါကြောင့်သားနှစ်ယောက်တောင်းတဲ့စုနဲ့အမေတောင်းပေးတဲ့စုကခေတ်ကာလပိုင်းခြားခြင်းဇယားနဲ့ကျွန်တော်တို့ချိန်ထိုးကြည့်မယ်ဆိုရင်သားနှစ်ယောက်တောင်းတဲ့အချိန်ကာလက9နှစ်စောပြီးတော့အမေတောင်းပေးတဲ့အချိန်ကာလက9နှစ်နောက်ကျတဲ့ပုံစံမျိုးဖြစ်ပါတယ်ဒါကျမ်းစာပညာရှင်တွေရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဒါပေမဲ့ကျွန်တော်တယောက်တည်းရဲ့အမြင်ပေါ့ကျွန်တော်တယောက်တည်းအမြင်ကဘာလဲဆိုရင်ဒီဘုံပွင့်တဲ့အချိန်ရယ်နော်နိုင်ငံတော်တွင်ဆိုတဲ့အချိန်ကိုနော်ဒီရှလုံနဲ့နော်ဒီယောဟန်ယာကုပ်တို့နားလေတဲ့ဟာနည်းနည်းလေးကွာနိုင်တယ်ရှလုံကတော့ကျွန်တော်မြင်ပါတယ်ဒီအသစ်ပြုပြင်ရန်ကာလဆိုတဲ့နှစ်1000ကာလကိုသူရည်ညွှန်းပြီးပြောပေမဲ့တပည့်တော်နှစ်ယောက်ပြောတဲ့ဘုံပွင့်သောအချိန်ကြတော့ဘယ်အချိန်လဲဆိုရင်လောလောလတ်လတ်ဘာလို့ကျွန်တော်လောလောလတ်လတ်လို့ပြောလဲယောဟန်6လောက်မှာမုံ9လုံး9နဲ့ကောင်းတဲ့လူ9000ကိုကျွေးတဲ့အချိန်မှာတော့နော်ကျမ်းစာမှာဘယ်လိုဖော်ပြလဲဆိုရင်လူတချို့ကအရှင်ရှုကိုရှင်ဘုရင်နေရာမှာတင်မြောက်ဖို့ရန်ကြိုးစားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဖတ်ပြခြင်းတယ်ယောဟန်6မှာနော်ယောဟန်6မှာတမန်ကျမ်းစာကဘယ်လိုဖော်ပြလဲဆိုရင်ကျွန်တော်ဖတ်ပြပေးခြင်းပါတယ်ရှေးခရစ်ယာန်ခန်းကြီး6မှာနော်အပိုင်းငယ်15မှာထိုသူတို့သည်ကိုတော်ကိုရှင်ဘုရင်အရာ၌ချီးမြှောက်ခြင်းကလာ၍အနိုင်အထက်ပြုကြမည်အကြောင်းကိုယေရှုသည်သိတော်မူလျှင်တောင်ပေါ်သို့တယောက်ဒီကြွတော်မူပြန်၏အမှကိုတော်ကိုရှင်ဘုရင်အရာ၌ချီးမြှောက်ခြင်းကလာ၍ယာကုပ်နဲ့ယောဟန်ဟာဂျူးလူမျိုးများဖြစ်တဲ့အတွက်ကြောင့်သူတို့သိတဲ့ဒီဘယ်လိုခေါ်မလဲဓမ္မပညာအရာဆိုရင်ခရစ်တော်နိုင်ငံတော်တည်ထောင်မဲ့အချိန်ဘုံပွင့်မဲ့အချိန်ဟာဟိုးအဝေးကြီးမဟုတ်ပဲနဲ့လာတော့မဲ့မကြတော့တဲ့ရက်ပိုင်းလပိုင်းလောက်မှာဖြစ်မဲ့ကိစ္စလို့သူတို့ကနားလည်နေတာဖြစ်တယ်သူတို့ကအရှင်ရှုကို
ကဘာမြေကြီးပေါ်မှာတကယ်အသွေးသားခန္ဓာကိုယ်နဲ့လောလောလတ်လတ်နော်သူတို့အစ္စရေးနိုင်ငံကိုလာပြီးဂျုံပြုတ်ထားတဲ့ယောမတွေကိုတွန်းလှန်ပြီးတော့မှနော်ယေရုရှလင်မြို့မှာနန်းဆိုင်မဲ့ဘယင်တစ်ပါးအနေနဲ့သူတို့မျှော်လင့်ထားဟန်ရှိတယ်အားကြောင့်သူတို့ကတော့ဘယ်လိုမြင်လဲဆိုရင်ခရစ်တော်ဘုံပွင့်တဲ့အချိန်ဆိုတာဒီချီဆောင်ချင်းတွေနှစ်တစ်ထောင်ကာလတွေဆိုတာထက်လောလောလတ်လတ်များမကြတော့တဲ့နေ့ရက်ကာလအနည်းငယ်မှာအရှင်ရှုကလောကမှာရှင်ပြန်အယက်ရာကိုရရှိပြီးတော့မှတိုင်းပြည်ကိုအုပ်ချုပ်တော်မယ်ဥဆောင်တော်မယ်အဲ့အချိန်ကျရင်သူတို့ညီကိုနှစ်ယောက်ကိုလက်ရဘက်မှာတယောက်လက်ဝဲဘက်မှာတယောက်တောင်းဆိုတယ်ဆိုပြီးတော့မှမြင်တာလည်းရှိပါတယ်ကျွန်တော်တို့အဲ့ဒီအမြင်ကိုနည်းနည်းလေးကျွန်တော်တယောက်ထဲနဲ့ဆိုကျွန်တော်ပို့ပြီးတော့မှသဘောကျတယ်ဒီချီဆောင်ချင်းတို့အနှစ်တစ်ထောင်တို့ဆိုတာထက်လောလောလတ်လတ်ကျွန်တော်မြင်တယ်ယောဟန်တို့ယာကုပ်တို့ကလည်းကျမ်းစာကျောင်းစင်ဓမ္မပညာရှင်တွေမဟုတ်တဲ့အတွက်ကြောင့်ခေတ်ကာလပိုင်းခြားခြင်းလည်းသူတို့ဂါကာနနာမသိနိုင်တဲ့အတွက်ကြောင့်သူတို့ဒါလောက်ဝေးဝေးကြီးသူတို့စဉ်းစားမှာမဟုတ်ဘူး။ဘာလို့ကျွန်တော်ပြောရဲလဲဆိုရင်တမန်တော်ဝတ္ထုမှာတော့သူတို့မေးသေးတယ်လေတမန်တော်ဝတ္ထုခန်းကြီး1မှာသူတို့ဗာပြောလဲနော်အပိုင်းငယ်6မှာထိုတမန်တော်တို့သည်လည်းတဲ့စုဝေး၍သခင်ဖျားယခုအခါကိုတော်သည်ဣသေလအမျိုးတို့အားနိုင်ငံတော်ကိုပြန်ပေးတော်မူမိလောဟုမေးလျှောက်ကြလေသူဒါပဲရှိသူတို့ကောင်းတော့မဒါပဲရှိတယ်သူတို့ပြောနေတဲ့နိုင်ငံတော်ဆိုတာကောင်းကင်နိုင်ငံလည်းမဟုတ်ဘူးအနှစ်တစ်ထောင်အုပ်စိုးခြင်းလို့ကျွန်တော်နားလည်တဲ့အရာဆိုတာတဲ့သူတို့ပြောတဲ့နိုင်ငံတော်ဆိုတာရောမအစိုးရကိုတိုက်ထုတ်ပြီးတော့အစ္စရေးလူမျိုးကကိုထီကိုနန်းကိုချငန်းကိုဘယင်ကိုအစိုးရနဲ့နေရမယ်အချိန်ကာလကိုရင်ညွှန်းနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်ဆိုရင်ယောဟန်နဲ့ယာကုပ်တို့အရှင်ရှုကိုဘုံပွင့်သောအခါလို့ပြောတဲ့အခါမှာချီဆောင်ခြင်းတို့နော်ရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာဘုံပွင့်တာတို့အနှစ်တစ်ထောင်ကာလတို့ဆိုတာထက်ဟုတ်အဝေးမှာဖြစ်မဲ့အချိန်ကာလကိုတို့ရင်ညွှန်းတာထက်လောလောလတ်လတ်ပူပူနွေးနွေးနော်နိုင်ငံရေးအပြောင်းအလဲမှာဖြစ်လာမဲ့အရာကိုတို့ရင်ညွှန်းတယ်လို့ကျွန်တော်ကတော့ဟာလာဒီယုတ်တိပေဒကြကြအနီးဆက်ဆုံးကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီသားနှစ်ယောက်တောင်းတယ်အမေလည်းတောင်းတယ်ဘာတောင်းလဲလက်ရဘက်မှာတစ်ယောက်လက်ဝဲဘက်မှာတစ်ယောက်နေရာရဖို့တကယ်တော့တောင်းတင်တာပါလေတကယ်တော့သူတို့တောင်းတင်တဲ့ဟာနော်ဘယ်လိုတောင်းတင်လဲကိုတော့လက်ဝါးကတိုင်းပေါ်မှာတက်ရင်ကျွန်တော်တို့ညီကိုနှစ်ယောက်ကိုလက်ရဘက်မှာတစ်ယောက်လက်ဝဲဘက်မှာတစ်ယောက်ကိုတော်နဲ့ဘေးချင်းရှင်ပြီးချိတ်ဆွဲခွင့်ပေးပါတနည်းအားဖြင့်ပြောမယ်ဆိုရင်လက်ဝါးကတိုင်းမှာခရစ်တော်ရဲ့ညာဘက်နဲ့ဘယ်ဘက်မှာတည်ခဲ့တဲ့ဓမြကြီးနှစ်ယောက်နေရာမျိုးကိုသူတို့တောင်းဖို့ကောင်းလားကျွန်တော်ဝิญဉ်ပိုင်းဆိုင်မှာသင်ခန်းစာပါခရစ်တော်ကယေရုရှလင်မြို့မှာကြုံတွေ့ရမယ့်ကားတိုင်းနဲ့ပတ်သက်တဲ့အဖိုးအခကိုပြောနေတဲ့အချိန်မှာတပည့်တော်တွေကဒါကိုလုံးဝစိတ်ဝင်စားဘူးတပည့်တော်တွေစိတ်ဝင်စားတာကဘုံနော်တပည့်တော်စိတ်ဝင်စားတာတရဖူးဒါကျွန်တော်အများနဲ့ပြောပါတယ်အရင်နေ့တွေမှာလေစာတိုင်းရဲ့ဒါသနာကဒုက္ခဆင်းရဲခြင်းမပါတဲ့ဘုံဖယားသခင်ရဲ့ဒါသနာကတော့ဒုက္ခဆင်းရဲခြင်းမှာအသွင်ပြောင်းသွားတဲ့ဘုံအသေးဖြစ်တယ်တပည့်တော်တွေကဘုံပဲလိုချင်တာသူတို့ကနော်တပည့်တော်တွေကဘုံပဲလိုချင်တယ်နော်သူတို့ကဆင်းရဲဒုက္ခကိုသူတို့ကစိတ်ဝင်စားဘူးဆိုတော့ဒီနေရာမှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်သားနှစ်ယောက်ကတစ်ချိန်သားနှစ်ယောက်နဲ့အမေပါလက်တစ်ချိန်ခရစ်တော်စီမှာနှစ်ချိန်တိတိသူတို့လာတောင်းတယ်ဒါပေမဲ့သူတို့ဆုတောင်းချက်အဖြေသူတို့မရခဲ့ပါဘူးဘာလို့သူတို့မရလဲဆိုရှင်ယာကုပ်ဩဝါဒစာခန်းကြီး၄မှာတမန်ကျမ်းစာကဘာပြောထားလဲဆိုရင်ကျွန်တော်မှတ်စုမှာလည်းပါပါတယ်သူတို့ဘာလို့ဆုတောင်းချက်အဖြေမရလဲဆိုရင်သူတို့နှစ်ယောက်ကအလွဲတောင်းတဲ့အတွက်ကြောင့်ဖြစ်တယ်သူတို့အမေဒီလည်းသူ့သားတွေအတွက်အလွဲတောင်းခဲ့တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ရှင်ယာကုပ်ဩဝါဒစာအခန်းကြီး၄ထဲကကျမ်းစာလေးကိုကျွန်တော်အားလုံးတူတူပါကြားနာဖို့ကျွန်တော်ဖတ်ပြချင်ပါတယ်အပိုင်ငယ်3မှာနော်စုမတောင်းပဲနေကြ၏စုတောင်းလင်လဲကာမဂုဏ်ခံစားเสียဖို့ရှိစေခြင်းကအလွဲတောင်းသောကြောင့်မရကြသူတို့ခရစ်တော်စီမှာမတောင်းဘူးလားသားမိ3ယောက်လုံးခရစ်တော်စီမှာစုတောင်းတယ်ဒါပေမဲ့အလွဲတောင်းတဲ့အတွက်ကြောင့်သူတို့ရဲ့စုတောင်းချက်အဖြေသူတို့မရခဲ့ပါဘူးညီကို2ယောက်လက်ရဘက်လည်းမရခဲ့ဘူးလက်ဝဲဘက်လည်းမရခဲ့ဘူးအဲ့ချိန်မှာခရစ်တော်ကသူတို့ကိုဘာပြောလဲသူတို့2ယောက်တောင်းဆိုတာကတော့ဘုံပွင့်ပြီးကြွလာတဲ့အခါမှာလက်ရဘက်1ယောက်လက်ဝဲဘက်1ယောက်ထိုင်ခွင့်ပေးပါနော်အမေလုပ်တဲ့သူကတော့နိုင်ငံတော်မှာလက်ရဘက်1ယောက်လက်ဝဲဘက်1ယောက်ပေးပါခေတ်ကာလပိုင်းခြားခြင်းသမားတွေရဲ့အဓိပ္ပာယ်ဖွင့်ဆိုချက်အရာတော့သား2ယောက်တောင်းတဲ့စုနဲ့အမေတောင်းတဲ့စုက9နှစ်กว่าတယ်အဲ့လိုမျိုးအဓိပ္ပာယ်ဖွင့်ကြတယ်ဟုတ်ပြီနော်
ဆိုတော့ကျွန်တော်ကျမ်းစာမှာကျွန်တော်ကြည့်ရအောင်ကျမ်းစာကျွန်တော်ကြည့်တဲ့အခါမှာတောင်းတာကလက်ရပဲလက်ဝဲပဲရလာတာကပါလဲကျွန်တော်ကြည့်ရအောင်အဲ့လိုတောင်းတဲ့အခါမှာအရှင်ရှုကသူတို့တောင်းသောအရာကိုသူတို့မပေးပါဘူးနော်သူတို့တောင်းသောအရာကိုခရစ်တော်ကမပေးဘဲနဲ့ခရစ်တော်သူတို့နှစ်ယောက်ကိုပြန်ပြောတဲ့စကားလေးရှိပါတယ်အဲ့ဒီစကားလေးကိုကျွန်တော်အလေးအနက်ပြန်လည်ပြီးတော့မှဖော်ပြပေးခြင်းတယ်ခရစ်တော်ကဘာပြောလဲယေရှုကလည်းသင်တို့သည်အဘယ်သို့တောင်းပန်သည်ကိုသင်တို့မသိကြမင်းတို့ငါစီမှာဘာစုကိုမင်းတို့တောင်းလို့တောင်းနေမှန်းကိုတောင်းတဲ့စုဟာဘာမှန်းတော့မင်းတို့မသိဘူးနောက်ပြောတယ်ငါတောက်သောခွက်ကိုတောက်ခြင်းက၎င်းငါခံသောဗတ္တိဇံကိုခံခြင်းက၎င်းသင်တို့သည်သတ်ဆွမ်းနိုင်သလိုဟုမေးတော်မူလေခရစ်တော်ဘာပြောလဲမင်းတို့တောင်းတာမင်းတို့ဘာတောင်းလို့တောင်းမှမင်းတို့မသိဘူးမင်းတို့ငါတောက်တဲ့ခွက်ကိုတောက်နိုင်လားငါခံတဲ့ဗတ္တိဇံကိုမင်းတို့ခံနိုင်ခြင်းကတတ်ဆွမ်းနိုင်လားလို့မေးခွန်းမေးပါတယ်တကယ်တော့အရှင်ယေရှုပြောတဲ့ငါတောက်သောခွက်ဆိုတာယောဟန်နဲ့ယာကုပ်ထင်တာကခရစ်တော်စပျစ်ရည်တောက်တဲ့အချိန်မှာသုံးတဲ့ခွက်လိုမျိုးလို့ထင်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ခရစ်တော်ပြောတဲ့ငါတောက်သောခွက်ဆိုတာခရစ်တော်တောက်သောစပျစ်ရည်ခွက်ကိုပြောနေခြင်းမဟုတ်ဘူး။ယောဟန်တို့ကခွက်လို့ပြောတာနဲ့စပျစ်ရည်တောက်တဲ့အချိန်မှာအသုံးပြုတဲ့ခွက်ကိုပဲမြင်တယ်။ခရစ်တော်ကခွက်ထဲမှာစပျစ်ရည်ကိုထည့်ပြီးတောက်နေတာပဲသူတို့မြင်တယ်။နော်တကယ်တော့ဒီနေရာမှာခရစ်တော်ကဗဂတိခွက်ကိုပြောတာတဲ့ဝိညာဉ်ရေးရတင်စားပြီးတော့မှတင်စားမှုနဲ့အရှင်ရှုကပြောနေတာဖြစ်တယ်နော်ခရစ်တော်ပြောချင်တာပါလေငါခံတဲ့ဆင်းရဲဒုက္ခကိုမင်းတို့ခံနိုင်လားလို့ခရစ်တော်ကပြောတာဖြစ်ပါတယ်ဒါကြောင့်တမန်ကျမ်းစာထဲ၌ခရစ်တော်ပြောတဲ့ငါတောက်သောခွက်ဆိုတာငါခံသောဆင်းရဲဒုက္ခကိုမင်းတို့ခံနိုင်သလားလို့ခရစ်တော်ကသူတို့ကိုတင်စားပြီးတော့မေးခွန်းမေးတာဖြစ်ပါတယ်တပည့်တော်တွေကခွက်လို့ပြောတဲ့အခါမှာဆင်းရဲဒုက္ခလို့ဝိညာဉ်ရေးရအ내အတိတ်ပဲနဲ့နားမလည်ပဲနဲ့ဗဂတိခရစ်တော်စပျစ်ရည်တောက်တဲ့အခါမှာသုံးတဲ့ခွက်ကိုပဲသူတို့မြင်တဲ့အတွက်ကြောင့်ခရစ်တော်တော်စပျစ်ရည်ကိုခွက်ထဲထည့်ပြီးတောက်နိုင်တယ်လို့ငါတို့လည်းတောက်နိုင်တယ်ဆိုပြီးသူတို့ကအဖြေပေးတာဖြစ်ပါတယ်။အခရစ်တော်ကဆက်ပြောတယ်ငါခံတဲ့ဗတ္တိဇံကိုမင်းတို့ခံနိုင်လား။အဲ့မှာခရစ်တော်ပြောတဲ့ငါခံသောဗတ္တိဇံဆိုတာဟာလားဗတ္တိဇံဆရာယောဟန်အားဖြင့်ယော်ဒန်မြစ်မှာခံတဲ့ဗတ္တိဇံကိုအရှင်ရှုကရေညွှန်းနေတာမဟုတ်ဘူး။ဒါလွယ်လွယ်လေးပဲလေ။ရေထဲမှာဆင်းသွားပြီးတော့မှ self immersion လို့ခေါ်တဲ့နော်ဗတ္တိဇံဆရာယောဟန်အောင်နှစ်ဆရာမလို့ကျွန်တော်ရုပ်ရှင်ထဲမှာဆိုရင်ခရစ်တော်ကကိုယ့်အကူပဲရေထဲမှာနှစ်လိုက်တာယောဟန်ကတော့ဘေးနားမှာတက်သေးအနေနဲ့မတ်တရက်တယ်အဲ့ဒီဗတ္တိဇံကိုပြောတာမဟုတ်ခရစ်တော်ပြောတဲ့ငါခံသောဗတ္တိဇံဆိုတာယောဟန်နဲ့ယာကုပ်သဘောပေါက်တယ်လို့ပဂတိယော်ဒန်မြစ်ထဲမှာခံတဲ့ဗတ္တိဇံကိုရေညွှန်းတာမဟုတ်ဘဲနဲ့အသက်ဆုံးသည့်တိုင်အောင်ဆင်းရဲဒုက္ခခံခြင်းကိုဆိုလိုနေတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ခရစ်တော်ပြောတဲ့ငါတောက်သောခွက်ဆိုတာတကယ်ပဂတိစပျစ်တောက်တဲ့ခွက်ကိုပြောတာမဟုတ်ပါသူ့ရဲ့ဆင်းရဲဒုက္ခကိုရေညွှန်းတာဖြစ်ပါတယ်ခရစ်တော်ပြောတဲ့ငါခံသောဗတ္တိဇံဆိုတာယော်ဒန်မြစ်မှာဗတ္တိဇံဆရာယောဟန်အရှိမခံခဲ့တဲ့ဗတ္တိဇံကိုရေညွှန်းနေခြင်းမဟုတ်ဘဲနဲ့အသက်ဆုံးသည့်တိုင်အောင်ဆင်းရဲဒုက္ခခံခြင်းကိုအရှင်ရှုကရေညွှန်းနေတာဖြစ်ပါတယ်ကျွန်တော်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး7အပိုက်ငယ်49နဲ့50ဖတ်ပြခြင်းတယ်အမှခရစ်တော်ဘာပြောလဲမြေပေါ်မှာမီးလောင်စေခြင်းကငါလာတည်းထိုမီးမညှိမီတိုင်အောင်ငါ၏အလိုဆန္ဒမပြည့်စုံ90မှာအထူးသဖြင့်ဗတ္တိဇံတစ်ခုကိုငါခံเสียရှိ၏ထိုဗတ္တိဇံကိုမခံမီတိုင်အောင်ငါသည်အလွန်ညှိငွေ့သောစိတ်ရှိ၏ခရစ်တော်ဒီမှာပြောတဲ့အခါမှာလုကာအခန်းကြီး9အပိုက်ငယ်50မှာလုကာ7:50မှာခရစ်တော်ကဗတ္တိဇံတစ်ခုကိုငါခံเสียရှိလို့ပြောတဲ့အခါမှာအရှင်ယေရှုဟာအဲ့ဒီအချိန်မှာဗတ္တိဇံဆရာယောဟန်အားဖြင့်ယော်ဒန်မြစ်မှာဗတ္တိဇံခံထားပြီးပြီဖြစ်ပါတယ်။ဒါကြောင့်ခရစ်တော်ပြောတဲ့ဗတ္တိဇံသည်ယော်ဒန်မြစ်မှာဗတ္တိဇံဆရာယောဟန်အရှိမခံသောဗတ္တိဇံကိုရည်ညွှန်းတာမဟုတ်ဘဲနဲ့နောက်ထပ်ဗတ္တိဇံတစ်ခုစောစောပြောတဲ့ကားရိုင်ပေါ်မှာအသက်ဆုံးအသေးခံခြင်းအဲ့ဒါကိုရည်ညွှန်းနေတာဖြစ်တယ်။အဲ့ဒါကိုရည်ညွှန်းနေတာဖြစ်တယ်။ဒါပေမဲ့တပည့်တော်တွေကအဲ့ဒါကိုသဘောမပေါက်။သဘောမပေါက်တော့ယောဟန်နဲ့ယာကုပ်ကဘာပြောလဲ။နော်ခရစ်တော်ကသူတို့ကိုငါတောက်သောခွက်ကိုတောက်နိုင်သလားနော်ငါခံသောဗတ္တိဇံကိုခံနိုင်သလားဆိုပြီးခရစ်တော်ကဝိညာဉ်သဘောဆောင်တဲ့အရာကိုမေးတဲ့အခါမှာ
သူတို့နှစ်ယောက်ကသဘောမပေါက်ဘဲနဲ့ဘာပြန်ဖြေလဲနော်အကျွန်ုပ်တို့သည်တတ်ဆွမ်းနိုင်ပါ၏ဟုရှောက်ကြတော့သူတို့ကပဂတိယူတာဩစပြေးတောက်တာများဘာခက်လို့လဲခရစ်တော်တောက်တယ်လို့ငါတောက်လို့ရတာပဲဗာတီဇန်ခံတာလည်းဘာခက်လို့လဲခရစ်တော်ဗာတီဇန်ခံတယ်လို့ငါတို့လည်းခံလို့ရတာပဲသူတို့ကလွယ်လွယ်တွေးတယ်လွယ်လွယ်သဘောပေါက်တယ်လွယ်လွယ်ပဲတတ်ဆွမ်းနိုင်ပါတယ်ပြောခါမှာခရစ်တော်ကသူတို့ကပြောလဲငါတောက်တော့ခွက်ကိုသင်တို့သည်တောက်ရကြလိမ့်မည်ငါခံသောဗာတီဇန်ကိုလည်းသင်တို့သည်ခံကြလိမ့်မယ်မှန်ပါတယ်လက်ရပဲလက်ဝဲဘက်တော့သူတို့ထိုင်ခွင့်မရခဲ့ပါဘူးသူတို့တောင်းတဲ့အတိုင်းအလွဲတောင်းတဲ့အတွက်ကြောင့်စုတောင်းတဲ့အဖြစ်မရအောင်သူတို့ရသွားတာပါလေခရစ်တော်တောက်တော့ခွက်ကိုသူတို့တောက်ခွင့်ရခဲ့တယ်ခရစ်တော်ခံသောဗာတီဇန်ကိုသူတို့ခံခွင့်ရခဲ့တယ်အဲ့ဒါဘာလို့ဆိုလို့လဲနော်တောင်းဆိုတာကတော့လက်ရရန်လက်ဝဲရန်ရရှိတာကတော့အရှင်ယေရှုတောက်တော့ခွက်ကိုတောက်ခွင့်ရတယ်နော်အရှင်ယေရှုခံသောဗာတီဇန်ကိုခံခွင့်ရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ယာကုပ်ဓာတ်နဲ့ကွပ်မျက်ခံရတယ်နော်အဲ့ဒါကခရစ်တော်တောက်သောခွက်ကိုယာကုပ်တောက်လိုက်တယ်လို့ခရစ်တော်ခံသောဗာတီဇန်ကိုယာကုပ်ခံခဲ့ရတာဖြစ်ပါတယ်ယောဟန်စီဘူးအိုးတဲ့အထက်ခံရတယ်နော်ဒီပညာရှင်တွေပြောပြချက်သမိုင်းပညာရှင်တွေပြောပြချက်အရာကျမ်းစာပညာရှင်တွေပြောပြချက်အရာဒါဂျူလီယန်ကပြောလဲယောဟန်ကိုစီအိုးတဲ့စီပွက်ဆူနေတဲ့စီအိုးထဲမှာပြစ်ချတယ်ဒါပေမဲ့ယောဟန်မသိဘူးဖခင်ရဲ့မဆာမှုနဲ့ပြီးရင်ပတ်မှုကျွန်းကိုတက်တက်ကျွန်းအပို့ခံရတယ်နော်တကယ်အသက်80 90အရွယ်လောက်မှာသူကဘုံတော်ဝင်စားတယ်ပြောချင်တာအဖိုးကြီးဖြစ်နေပြီဗျာဒုက္ခဆင်းရဲတွေခံရတယ်တက်တက်တာတာနေရမယ့်အချိန်မှာထောင်ကျနေတယ်တက်တက်တာတာနေရမယ့်အချိန်မှာညှင်းဆဲခံရတယ်အဲ့ဒါပါလေခရစ်တော်ခံတော်ခရစ်တော်တောက်တော်ခွက်ကိုဗျာဒိတ်ယောဟန်တောက်ခဲ့ရခြင်းဖြစ်တယ်လို့ခရစ်တော်ခံတော်ဗတ္တိဇံကိုလည်းဗျာဒိတ်ယောဟန်ခံခဲ့ရတာဖြစ်ပါတယ်ဒါကြောင့်သူတို့အလွဲတောင်းတဲ့အတွက်ကြောင့်သူတို့တောင်းတာတော့မရဘူးသူတို့မတောင်းဆိုတဲ့အရာသူတို့ရခဲ့တယ်တပည့်တော်12ပါးထဲမှာသူတို့2ယောက်ကတော့ထူးခြားတယ်တစ်ယောက်ကပထမဆုံးအသက်ခံရပြီးတော့သေတယ်တစ်ယောက်ကတော့နောက်ဆုံးသေတာမှန်ပေမဲ့အသက်ရှည်နေရပေမဲ့ဆင်းရဲဒုက္ခကတော့အသက်ရှည်တာနဲ့မြဆင်းရဲဒုက္ခမြောက်များစွာသူခံစားရတယ်ခရစ်တော်ရဲ့နိုင်ငံတော်အတွက်ခရစ်တော်ရဲ့နာမတော်အတွက်ဗျာဒိတ်ယောဟန်အဖိုးခတွေအများကြီးပေးရတယ်ဒါကခရစ်တော်တောက်သောခွက်ကိုသူတောက်ခဲ့ရတဲ့အရာခရစ်တော်ခံသောဗတ္တိဇံကိုသူခံခဲ့ရတဲ့အရာဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲဒါဆိုရင်နံပါတ်2ကိုသွားရအောင်အပိုင်းငယ်40ကနေ44မှာအဲ့ဒါကတော့အတွေးလွဲသူများစကားကိုကျွန်တော်ပြန်ကောက်မယ်ရှေ့ဆင့်နောက်ဆင့်ဆိုသလိုနော်သား2ယောက်ကခရစ်တော်စီမှာဆူတောင်းလိုက်သား2ယောက်နဲ့အတူအမေကလည်းခရစ်တော်စီမှာဆူတောင်းပေးလိုက်တချို့ကျမ်းစာပညာရှင်တွေဘယ်လောက်ပြောလဲသား2ယောက်ကဒီလောက်မဟုတ်ဘူးတဲ့အမေကခက်ခဲခဲတဲ့နော်သား2ယောက်အတွက်ကိုသားသမီးကိုကောင်းစားစေချင်တာနော်တခြားတပည့်တော်တွေမပါဘဲနဲ့အမေကကျွန်တော်ထင်တယ်ဥဆောင်ပြီးတော့မှခရစ်တော်စီမှာတောင်းပေးတယ်ဆိုတော့ဒီခရစ်တော်ကမဿဲ19မှာနော်ပလင်12လုံးပေါ်မှာမင်းတို့ထိုင်ရမယ်လို့ပြောတဲ့အခါမှာကျွန်တော်မြင်ပါတယ်တမန်တော်12ပါးစလုံးဒီရာဇပလင်တွေကိုစိတ်ကူးရင်ပါလိမ့်မယ်ကျွန်တော်ပြောချင်တာကအရိုက်အရာကိုမက်မောတာဒီပလင်ပေါ်မှာထိုင်ရမယ့်အငန်းတာကိုနှစ်သက်တာ12ယောက်လုံးဒါပေမဲ့2ယောက်ကတော့ဟန်မဆောင်နိုင်ဘူးဗျလက်ဦးမှုယူမယ်ဆိုပြီးတော့မှသူတို့အထဲမှာရှိတဲ့သူတို့ရဲ့ခံစားချက်ကပွင့်ထွက်လာတယ်ကျန်တဲ့10ယောက်ကတော့အုံပုံးနေမပြောဘူးမျိုးသိပ်ထားတာရာဇပလင်တော့အရန်တောင်းချင်တယ်ဒါပေမဲ့ယောဟန်နဲ့ယာကုပ်ခရစ်တော်စီဝင်ပြီးတော့မှဒီလက်ရရန်လက်ဝဲရန်နေရာတွေကိုတောင်းတယ်ဆိုတာသိတဲ့အခါမှာကြံတဲ့10ယောက်အခြားသောတပည့်တော်တကျိပ်တို့သည်ကြားသိလင်ယာကုပ်နှင့်ယောဟန်တို့ကိုအမျက်ထွက်ကြ၏ဒီကနေဘာပြောချင်လဲဟို2ယောက်နဲ့ဒီ10ယောက်နဲ့အတူတူပဲလို့ကျွန်တော်ပြောချင်တယ်ခြားနာခြင်းအလေးမရှိယာဒူးမက်တာ12ယောက်လုံးဖြစ်တယ်ယာကုပ်နဲ့ယောဟန်ကိုတော့ယေရှုတင်ရမယ်ယာကုပ်နဲ့ယောဟန်မင်းတို့သွားတောင်းလိုက်မှကျန်တဲ့10ယောက်ရဲ့အကျင့်တွေပါဘူးပေါ်သလိုပေါ်သွားတယ်ဟန်မဆောင်နိုင်တော့ဘူးဟန်မဆောင်နိုင်အောင်ကိုသူတို့ကစိတ်ဆိုးတယ်နော်ဘာနဲ့သွားတူလဲဆိုရင်တမန်ကျမ်းစာထဲမှာအလားတူအဖြစ်ဖြစ်ရှိတယ်နော်ဘာနဲ့တူလဲဆိုရင်လုကာ15:29မှာကျွန်တော်အားလုံးသိပါတယ်ပျောက်သောသား
နော်အဖေတော်မသေးသေးဘူးအမွေခွဲခိုင်းပြီးတော့မှရတဲ့အမွေကိုယူပြီးတော့မှရောက်ဝေးကိုထွက်သွားတယ်သုံးတယ်ဖြုံးတယ်နော်ပြည်တစားတွေနဲ့ပျော်ပါတယ်နောက်ဆုံးစီးစိမ်ပြုတ်ပြီးတော့မှအဖေအိမ်မှာအစိခံကြုံလုတ်တော့မယ်ဆိုတဲ့အနေထားနဲ့ပြန်ရောက်လာတယ်ဒါအဖေကသူမျောလင့်တာထက်မှကပြင်ဆင်ပေးတယ်သူကိုဖနတ်တွေလက်စွပ်တွေဟလာဒီဝစ်လုံတွေဒီသားတစ်ယောက်ရဲ့အရက်အရာနဲ့ကိုက်ညီတဲ့ဝတ်စားဆင်ရမှုတွေပြန်ဆင်ပေးတယ်သူ့အတွက်ဟာလာစူအောင်ကျွေးထားတဲ့နွားတစ်ကောင်ကိုသားအတွက်တတ်ပေးတယ်ကျွန်တော်ညသားငယ်ထွက်သွားတဲ့နေ့ကလေးအဖေကနွားသေးသေးလေးမွေးထားမယ်ရေပဲချက်ကပါလေငါသားပြန်လာရင်ပွဲခံမယ်အဲ့ဒါကိုအလုတ်ကပြန်လာတဲ့အကူကတိတဲ့အခါမှာအယမ်းစိတ်ဆိုးတယ်လုကာ15:29မှာကျွန်တော်အဲ့ဒါလေးဖတ်ပြမယ်သားငယ်ပြန်လာမှပဲသားကြီးရဲ့အတွင်းစိတ်တွေသားကြီးရဲ့အတွင်းသရုပ်တွေကဘူးပေါ်သလိုပေါ်လာတာဖြစ်ပါတယ်လုကာ15:29မှာငယ်သားကသခင်ဤညီသည်ရောက်လာပါပြီဘေးနှင့်ကင်းလွတ်လက်ရှိသည်ကိုအဘတွေ့သောကြောင့်စူအောင်ကျွေးသောနွားကလေးကိုတတ်ပါပြီဟုပြောဆို၏သားအကြီးသည်အမျက်ထွက်၍အိမ်သို့မဝင်ဘဲနေ၏ယောဟန်နဲ့ယာကုပ်လက်ရရန်လက်ဝဲရန်တောင်းတဲ့အခါမှာတမန်တော်10ပါးကျန်တဲ့တမန်တော်တစ်ချိတ်အမျက်ထွက်တယ်သားငယ်ပြန်လာတဲ့အခါမှာအဖေကသားငယ်ကိုကြိုဆိုတဲ့အခါမှာအဖေနားမှာတသက်လုံးနေနေတဲ့သားကြီးအမျက်ထွက်တယ်ဒါကြောင့်မိုးကြိုးသားများဤဖွင့်ဟတောင်းဆိုမှုကြောင့်တဲ့အခြားတပည့်တော်များဤစိတ်နှလုံးထဲ၌ကိန်းအောင်နေသောအရာတွေပွင့်ထွက်လာတယ်သားငယ်ပြန်လာတဲ့အခါမှာသားကြီးရဲ့အတွင်းသရုပ်မှန်ပွင့်အံလာတယ်အဲ့ခါမှာခရစ်တော်ကပြောလဲခရစ်တော်ကနိယာမနှစ်ခုကိုရှင်းပြတယ်ဒီတပည့်တော်တစ်ချိတ်ကိုဘာပြောလဲလောကနိယာမတော့လောကီမင်းတွေဟာတဲ့အစိုးတရားပြုတ်တတ်တယ်အကဲအမှုတွေဟာအာဏာထားတတ်တယ်ကျွန်တော်ပြန်ပြောမယ်လောကမှာတော့လောကီမင်းအယအရာရှိခြင်းတဲ့သူဟာသူများပေါ်မှာအစိုးတရားပြုတ်တတ်တယ်နော်အထက်စီကသူများကိုဆက်ဆံတယ်တနည်းအားဖြင့်သူအမိန့်တွေအာဏာတွေနော်ဖိအားတွေပေးတယ်အကဲအမှုအာဏာထားတတ်တယ်အာဏာသုံးတဲ့အကဲအမှုတွေကနော်ဒါကလောကရဲ့နိယာမကတော့လောကမှာမင်းလုပ်မယ်ဆိုရင်သူများပေါ်မှာအစိုးရရမယ်လောကမှာအကဲအမှုလုပ်မယ်ဆိုရင်အာဏာထားတတ်ရမယ်အာဏာကိုအသုံးပြုတတ်ရမယ်ဒါပေမဲ့ဝိညာဉ်ရေးနိယာမကတော့ပါလေဝိညာဉ်ရေးနိယာမတော့ယေရှုဖခင်ကပြောလဲနော်ကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာနိယာမကရှင်လုကာခရစ်ဝင်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး10အပိုက်ငယ်53မှာအကဲအမှုပြုလို့တဲ့သူဟာအစေခံဖြစ်ရမယ်အထွတ်အမြတ်လှုပ်ချင်တဲ့သူဟာအလုံးစုံတို့ရဲ့စေခိုင်းရာကြုံဖြစ်ရမယ်မတူဘူးနော်လောကတော့လောကီမင်းတွေကအစိုးတရားပြုတ်တတ်တယ်အကဲမှုလှုပ်လို့တဲ့သူဟာအာဏာထတတ်ရတယ်လောကရဲ့နိယာမဝိညာဉ်ရဲ့နိယာမကတော့အကဲအမှုပြုလို့တော့သူဟာအစေခံဖြစ်ရမယ်အထွတ်အမြတ်လှုပ်ချင်တော့သူဟာအလုံးစုံတို့ရဲ့စေခိုင်းရာကြုံဖြစ်ရမယ်ခုတစ်ခေါက်ကလည်းကျွန်တော်ပြောခဲ့ပါတယ်ခေါင်းဆောင်ဆိုတာယူစရာရှိရင်နောက်ဆုံးကနေယူရမယ်ပေးဆက်စရာရှိရင်အရှိဆုံးကနေပေးဆက်ရမယ်ဒါခေါင်းဆောင်ရဲ့ပုံရိပ်ပဲခေါင်းဆောင်ဆိုတာထိတ်ဆုံးရဲ့ထိတ်ဆုံးမှာမဟုတ်ဘူးခေါင်းဆောင်ဆိုတာနောက်ဆုံးနဲ့အောက်ဆုံးမှာနေနိုင်တဲ့နေတတ်တဲ့သူဖြစ်ဖို့လိုတယ်ဆိုတော့အထွတ်အမြတ်လှုပ်ချင်တဲ့သူကအလုံးစုံတို့ရဲ့စေခိုင်းရာကြုံခရစ်တော်ကလက်ရရန်လက်ဝဲရန်ယာတုကိုလာတောင်းတဲ့ယောဟန်နဲ့ယာကုပ်တာမကယာကုပ်နဲ့ယောဟန်တာမကယာကုပ်နဲ့ယောဟန်လက်ရရန်လက်ဝဲရန်ယာတုတောင်းတဲ့အခါမှာဒေါသထွက်ကြတဲ့တမန်တော်10ပါးကိုပါအရှင်ရှုကအမားပြင်ပေးတာဖြစ်ပါတယ်။ဒါကြောင့်ဒီမှာကျွန်တော်ရေးထားတာရှိတယ်။ယောဟန်နဲ့ယာကုပ်ကတော့အလွဲတောင်းတယ်။ကျန်တဲ့တပည့်တော်10ကျိတ်တမန်တော်10ကျိတ်ကတော့သူတို့ကတော့အတွေးလွဲတာဖြစ်ပါသူဘာတွေးထားလဲခေါင်းဆောင်ဆိုတာအကဲမှုပဲဖြစ်ရမယ်ခေါင်းဆောင်ဆိုတာအာဏာထတတ်ရမယ်ခေါင်းဆောင်ဆိုတာအစိုးတရားပြုတတ်ရမယ်သူတို့နားလေတဲ့ခေါင်းဆောင်မှုရဲ့နိယာမနဲ့အရှင်ရှုအဓိပ္ပာယ်ဖွင့်ဆိုတဲ့ဝိညာဉ်ရေးခေါင်းဆောင်မှုရဲ့နိယာမဟာတခြားစီဖြစ်ပါတယ်ဒါကတော့ကျွန်တော်ခရိယန်ခေါင်းဆောင်မှုဆိုတာ servant leadership ဖြစ်တယ်အစေခံခေါင်းဆောင်
စန့်ကျင်ဘက်နော်အစေခံခေါင်းဆောင်ဒါကတော့အစေခံတဲ့ခေါင်းဆောင်ဆိုတာဘာမှမဆိုင်ဘူးမိုးနဲ့မြေဒါပေမဲ့ဝိညာဉ်ရမှာတော့အစေခံတဲ့ခေါင်းဆောင်ဆိုတာငွေအကျွေစိတစ်စိမှရှိတဲ့ခေါင်းနဲ့ပန်းလို့ပဲခွဲလို့မရဘူးခေါင်းဆောင်မှန်ရင်အစေခံရမယ်အစေခံခြင်းသည်ခေါင်းဆောင်မှုရဲ့ပြရုပ်ပုံရိပ်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ယောဟန်ယာကုပ်ညီကိုနှစ်ယောက်ကတော့အလွဲတောင်းတယ်ဂျာနဲ့တမန်တော်တစ်ချိတ်တပည့်တော်တစ်ချိတ်ကတော့အတွေးလွဲတာဖြစ်ပါတယ်ကဲနံပါတ်3နဲ့နောက်ဆုံးကတော့အရှင်ရှုကိုတော်တိုင်ပဲဖြစ်ပါတယ်အရှင်ရှုတော့ကျွန်တော်မာကု10:45အရာဘလို့ခေါင်းစဉ်လေးတက်ပေးခြင်းလဲဆိုရင်အစီခံ၍အသေးခံသူဘုရားရှင်နာမသားရဲ့ပုံကြည့်ပါစေခရစ်တော်သည်3နှစ်နဲ့6လတာကာလကဘာမီကြီးပေါ်မှာအသက်ရှင်တဲ့အချိန်မှာအရှင်ရှုဟာတောက်လျှောက်အစီခံတာဖြစ်ပါတယ်ဒါကြောင့်သူကပြောတယ်လေဒီမှာဒီကျွန်တော်တို့မာကု10:45ဆိုတာရှင်မာကုခရစ်ဝင်ကျမ်း16ခန်းလုံးရဲ့ keywords အဓိကတော့ချက်ကျမ်းပိုက်ဖြစ်တယ်ရှင်မာကုခရစ်ဝင်ကျမ်းတအုပ်လုံးကိုအနှစ်ချုပ်ထားတဲ့အရာကမာကု10:45ဖြစ်တယ်လူသားသည်သူတစ်ပါးကိုစေခိုင်းခြင်းကမလားသူတစ်ပါးကိုစေစားခြင်းကမလားသူတစ်ပါး၏အစေကိုခံခြင်းက၎င်းမိမိအသက်ကိုဆွံ့ရလူများကိုရွေးခြင်းက၎င်းကြွလာတည်းဟုမိန့်တော်မူတယ်ခရစ်တော်ပြောထားပြီးသား not to be served but to serve ငါလောကကိုကြွလာတာသူများကိုခိုင်းစားဖို့စေစားဖို့မဟုတ်ဘူးသူများရဲ့အစေကိုခံဖို့ဒါခရစ်တော်3နှစ်နဲ့6လကဘာပေါ်မှာအသက်ရှင်တဲ့အချိန်မှာအမှုတော်ဆောင်တဲ့အခါမှာ servanthood အစေခံခြင်းအသက်တာနဲ့သူသွားတယ်အစေခံခြင်းအသက်တာပြီးတာနဲ့အစေခံခြင်းအသက်တာသူဘာနဲ့အဆုံးသတ်လဲအသေးခံခြင်းနဲ့သူအဆုံးသတ်တာဖြစ်ပါတယ်ဒါကြောင့်အစေခံခြင်းရဲ့ဇတ်အထွတ် climax ပေါ့နော်အစေခံခြင်းရဲ့အထွတ်အထိပ်ကတော့လဝါကတိုင်းထက်မှာအသေးခံခြင်းဖြစ်တယ်ဒါကြောင့်အဲ့ဒါကိုကျွန်တော်တို့ဖိလိပ္ပိဩဝါဒစာမှာတမန်တော်ကြီးရှင်ပေါလုကလည်းအရှင်ယေရှုရဲ့အစေခံခြင်းပုံရိပ်ကိုသူကလှလှပပရုပ်လုံးပေါ်အောင်သူ့ရဲ့ဖိလိပ္ပိဩဝါဒစာထဲမှာထုစစ်ပုံဖော်ထားတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါသူဘာပြောလဲဖိလိပ္ပိဩဝါဒစာခန်းကြီးနဲ့ပိုင်ငယ်9မှာနော်မိမိအသေးကိုစွန့်၍အစေခံကျွန်ဤတဒံကိုယူဆောင်လက်လို့ပြောပါတယ်ခရစ်တော်သည်ကောင်းကင်ဘုံစည်းစိမ်ကိုစွန့်ပြီးဘက်လင်မြို့နွားစကွက်မှာလူစားတိအနေနဲ့မွေးဖွားခြင်းကိုခံတဲ့အခါမှာဘာယူလာလဲအစေခံကျွန်ရဲ့တဒံကိုယူဆောင်လာတာဖြစ်ပါတယ်လောကကြီးမှာအစေခံမှုခရစ်တော်ကမွေးလာတယ်ကောင်းကင်မှာရှိတဲ့သူ့ရဲ့ဘုံအသေးကိုစွန့်ပြီးတော့အစေခံကျွန်ရဲ့တဒံကိုယူတင်ဝစ်ဆောင်ပြီးမှဒီကဘာမြေကြီးကိုသူကဆင်းသက်လာတာဖြစ်တယ်လူစားတိခံလာတာဖြစ်တယ်ဘယ်အချိန်ထိလဲဖိလိပ္ပိ2အပိုင်ငယ်8မှာကျမ်းစာဘာပြောလဲလက်ဝါးကတိုင်းမှာအသေးခံခြင်းတိုင်အောင်အစေကျွန်ခံ၍တွေ့လားခရစ်တော်ရဲ့အစေခံခြင်းအစဘက်လင်မြို့နွားစကွက်ကခရစ်တော်ရဲ့အစေခံခြင်းအဆုံးဂရာနီဂုံဖြစ်တယ်ဂရာနီဂုံဖြစ်တယ်ဂရာနီလက်ဝါးကတိုင်းမှာဖြစ်တယ်ဒါခရစ်တော်ရဲ့ဘဝအသက်တာကအစေခံခြင်းနဲ့စပြီးအစေခံခြင်းနဲ့အဆုံးသတ်တာဖြစ်တယ်ဘယ်လောက်လှပလဲအစေခံခြင်းရဲ့တဒံကိုဆောင်တယ်လက်ဝါးကတိုင်းမှာအသေးခံခြင်းတိုင်အောင်သေသည့်တိုင်အောင်အစေကျွန်ခံတာဖြစ်တယ်တချို့ဓမ္မဝင်ဆောင်တွေကိုကျွန်တော်မေးကြည့်တယ်3လသင်တန်းမှာကျွန်တော်စာချတဲ့ဆရာတယောက်အနေနဲ့ကျမ်းစာသင်တဲ့အခါမှာစာသင်ရင်းနဲ့မေးကြည့်တော့တချို့ကပြောလဲကျမကတော့3နှစ်လောက်ပဲအမှုတော်ဆောင်ပါ3နှစ်လောက်အမှုတော်ဆောင်ပြီးရင်တော့ကျမမဆောင်တော့ဘူးကျွန်တော်တော်တော်လေးစိတ်မကောင်းဖြစ်တယ်အဲ့ဒီ3နှစ်လို့ပြောတဲ့သူတွေကတကယ်မရှိတော့ဘူးဗျအမှုတော်ထဲမှာနော်သူတို့ထွက်သွားပြီဆိုလိုချင်တာကသူတို့အတိတ်ပဲဖွင့်တဲ့အစေကျွန်ခံခြင်းကအကန့်အသတ်ရှိတယ်ဘယ်နှစ်နှစ်ကနေဘယ်နှစ်နှစ်ထိအစေခံမယ်တကယ်တော့ကျမ်းစာထဲမှာဖော်ပြတဲ့ဟာလာနေရွက်ဖောက်တဲ့ကျွန်ဆိုတာရာသက်ပံပဲကျမ်းစာမှာပါတယ်လေဣသရေလလူမျိုးတွေမှာကျွန်တွေရှိတာဟောတချို့ကျွန်တွေကလူပြိုဘွားနဲ့ကျွန်ခံတယ်ကျွန်ခံတဲ့ကာလပြည့်တဲ့အခါမှာလူပြိုဘွားနဲ့ပဲသူတို့ကလူလွတ်ဖြစ်သွားတယ်တချို့ကတော့လူပြိုဘွားနဲ့မိသားစုလိုက်ကျွန်ခံတယ်မိသားစုလိုက်ပြန်လွတ်တဲ့သူလည်းရှိတယ်တချို့ကတော့လူပြိုဘွားနဲ့ကျွန်ခံတယ်ကျွန်ခံရင်းနဲ့ဘာဖြစ်လဲသခင်ပေးစားတဲ့ကျွန်မနဲ့အိမ်အောင်ကြတယ်အဲ့မှာကျွန်ကလေးတွေမွေးလာတယ်ကဲအချိန်စေးတဲ့အခါမှာ
သူ9နှစ်ကျွန်ခံရမယ်ဆိုပါစို့ဗျာ9နှစ်ပြည့်သွားတဲ့ခါမှာသူကထွက်လို့ရပြီဒါပေမဲ့သူဒီလူပြိုလူလွတ်ဘဝနဲ့ကျွန်ခံတဲ့အတွက်ကြောင့်ပြန်ထွက်တဲ့အချိန်မှာမိသားစုကိုခေါ်သွားပိုင်ခွင့်မရှိသူတယောက်တည်းပဲထွက်သွားအောင်။ဒါဆိုရင်ဒီကျွန်မနဲ့ကလေးတွေဟာသခင်ကကျွန်ခံတဲ့ကာလမှာပေးစားတဲ့အတွက်ကြောင့်သခင်ပဲပိုင်တယ်။အဲ့ခါမှာ तू ကဘာလုပ်လဲ။မိမတွေလည်းမခွဲနိုင်ဘူးကလေးတွေလည်းမခွဲနိုင်ဘူးသခင်ကလည်းမခွဲနိုင်ဘူးတက်လုံးကျွန်ခံပါမယ်ဆိုရင်နဲ့အဲ့ဒီကျွန်ကိုအိမ်တကားနားမှာယူသွားပြီးတော့သူ့နှစ်ရက်ကိုတကားမှာကပ်ပြီးတော့အဆူးနဲ့ဖောက်တယ်။နှွေးဖောက်တော့ကျွန်ကျန်းစာထဲမှာနှွေးဖောက်တယ်ဆိုတာကျွန်တွေပဲဖောက်တာ။တာမန်လူတွေနှွေးမဖောက်ဘူး။နောက်ပြောချင်တာကနှွေးဖောက်ပြီးသွားပြီဆိုရင်အဲ့ဒီကျွန်ဟာပေတဲ့အထိအစေခံမှာဖြစ်ပါတယ်ကျွန်တော်အနေနဲ့နားလည်တာတော့အမှုတော်ဆောင်တိုင်းဟာနရွက်ဖောက်သောကျွန်များဖြစ်ဖို့ကောင်းပါတယ်အစေကျွန်ခံမတော့နရွက်ဖောက်ပေါ့နရွက်မဖောက်နိုင်ရင်အစေကျွန်မခံနဲ့ဒါပဲနော်ဟိုလို2နှစ်ပဲအမှုတော်ဆောင်မယ်3နှစ်အမှုတော်ဆောင်မယ်5နှစ်အမှုတော်ဆောင်မယ်အသက်30အထိပဲအမှုတော်ဆောင်မယ်အဲ့ဒါကမဆောင်တာပိုကောင်းတယ်မဆောင်တာပိုကောင်းတယ်အဲ့လိုမျိုးခံယူချက်နဲ့အမှုတော်ဆောင်ရင်တော့သူကြည့်ရှုနေတဲ့အသင်းတော်ကိုလည်းသူကဧည့်သည်လိုပဲကြည့်ပါမယ်။ရေလုံးပြက်ကတိန်ကြည့်နေမှာ2025ဆိုငါအမှုတော်ဆောင်မဆောင်တော့ဘူးထွက်တော့မယ်။အားကြောင့်2025မရောက်ခင်တော့ငါတောင့်ထားအောင်မယ်အဲ့လိုမျိုးဆိုတော့အလကားပဲ။ဘုရားသခင်ရှေ့မှာလည်းဘာအမှတ်မရမှာမဟုတ်။ဒါကျွန်တော်ဒီနေ့ပြောချင်တယ်။ခရစ်တော်ရဲ့အစေချုံခံခြင်းဟာလူဇာတိခံခြင်းကနေစပြီးလူဇာတိခံယူခြင်းရဲ့ဟာလာအရှင်ယေရှုဆိုတဲ့မြေကြီးအသက်တာနဲ့အသက်ရှင်ခဲ့တဲ့ကာလအဆုံးသတ်တဲ့အချိန်မှာအချိန်အထိသူကအစေခံတာဖြစ်ပါတယ်။ပြောချင်တာမွေးဖွားခြင်းနဲ့စခဲ့တဲ့ခရစ်တော်ရဲ့အစေခံခြင်းဟာအသက်တော်စွန့်ခြင်းမှာအဆုံးသတ်တာဖြစ်ပါကျွန်တော်အစေခံခြင်းဟောခရိယန်တယောက်ဟာဘောင်းကင်ဖြစ်တဲ့နေ့ကနေစပြီးဖခင်သခင်ရဲ့အမှုတော်မြတ်ထဲမှာအစေခံကြုံတယောက်အနေနဲ့မိမိကိုမိမိတတ်မှတ်ပြီးပါဝင်ဖို့ကောင်းသလိုဘယ်အထိသွားဖို့ကောင်းလဲဆိုရင်ကျွန်တော်တို့ချီဆောင်ခြင်းလာတဲ့နေ့အထိသို့မဟုတ်ဘုံတော်ဝင်စားတဲ့နေ့အထိကျွန်တော်တို့အမှုတော်မြတ်ထဲမှာအစေခံကြုံများအနေနဲ့ကျွန်တော်တို့ရှိဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ညီကောင်မောင်နှမတို့ဒီနေ့ကျွန်တော်လေ့လာခဲ့တဲ့အစေခံကျွန်းနှင့်မိုးကြိုးသားများဆိုတဲ့ခေါင်းစဉ်ကနေကျွန်တော်ဝိညာဉ်ရသင်ခန်းစာတွေကျွန်တော်ပေးချင်ပါတယ်။ကျွန်တော်ဘာစုတွေတောင်းနေလဲ။ဖခင်ဘုန်းတော်ထင်ရှားဖို့တောင်းတာလား။ကိုယ်လူပါပြေဖို့တောင်းတာလား။ကိုယ်လောဘအတွက်တောင်းတာလားဒီနေ့စဉ်းစားမယ်။အလွဲတောင်းရင်တော့ဆုတောင်းချက်အဖြစ်မရနိုင်ပါဘူး။နောက်ကျွန်တော်တို့ယောဟန်နဲ့ယာကုပ်ခရစ်တော်တောက်တော်ခွက်နဲ့ခရစ်တော်ခံသောဗာတီဇံကိုအတိတ်ပဲဖွင့်မှားခဲ့တယ်လို့ကျွန်တော်တို့လည်းအတိတ်ပဲဖွင့်မှားနေလားတချို့ပြောပါတယ်ကျွန်တော်နဲ့အရန်ရင်းနှီးတဲ့ညီမငယ်တယောက်ကျန်းစာအရန်သိတယ်ရှမ်းပြည်မြောက်ပိုင်းမှာ1990လောက်ကကျန်းစာအရန်သိတယ်နော်နှုတ်ကပတ်တော်စာငတ်တယ်နော်ကျန်းစာသင်တန်းတွေမှာသူလာထိုင်လို့ရှိရင်ဆရာတွေကျန်းစာသင်ရတာအရန်ခက်တယ်သူကမေးခွန်းတွေအရန်ထုတ်တယ်နောက်ဆုံးကျွန်တော်တို့ဒီ90 91လောက်ကကျွန်တော်တို့အသင်းတော်မှာ3လသင်တန်းတက်တာလူငယ်တွေကြားထဲမှာအမတန်မှရေပန်းစားတဲ့ကိစ္စတစ်ခုဖြစ်နေတယ်လူတိုင်း3လသင်တန်းတက်ချင်တယ်3လသင်တန်းတက်တဲ့လူကအဲ့ချိန်မှာအသင်းတော်ထဲမှာလူတိုင်းအထင်ကြီးလေးစားတာခံရတဲ့သူဖြစ်တယ်ကျွန်တော်3လသင်တန်းတက်တဲ့သူတွေကကော်လန်ထောင်တဲ့သူတွေဒီခစ်တော်3လသင်တန်းတက်တဲ့သူတွေကကျွန်တော်ထင်တယ်သူများတွေကလူအလိုများတတ်မှတ်လာတော့မပြောတတ်ဘူးမင်းဘာလို့3လသင်တန်းတက်တာလဲနော်3လသင်တန်းတက်ချင်တဲ့လူတွေလက်ညှိုးထောင်ဆိုဒီခစ်လူတွေကပေါင်ပေါ်မှာလက်တင်ရင်တော့မှလက်ထောင်ဖို့တင်တဲ့ထင်မှာကြောက်လို့ကိုယ့်ရဲ့တင်မအောက်မှာတော့လက်ကိုထည့်ပြီးတော့ဖိထိုင်မယ်နဲ့တူတယ်ဒီခက်ကနော်ဆိုတော့အဲ့ညီမလေးက3လသင်တန်းတက်ဖို့ရန်ကုန်ရောက်လာတယ်3လသင်တန်းကိုချက်ချင်းတက်ခွင့်မပေးဘူးနော်မြင့်ဝကျွန်းပေါ်ကိုတလလောက်ဧဝံဂေလိထွက်ခိုင်းလိုက်တယ်ပြန်ရောက်လာတယ်ဟာမျက်နှာတွေပြက်နေတယ်သူဘာပြောလဲအမှုတော်မြတ်ထဲမှာပါဝင်ရတာအဲ့လောက်အဖိုးခရှိတယ်ဆိုတာကျမမသိလို့ပါကျမထင်တာကကျန်းစာလေးတွေသင်မယ်ကျန်းစာလေးတွေမှတ်စုလိုက်မယ်ပြီးသူများကိုလည်းပြန်သင်ပေးမယ်အခုတော့ကျမသိသွားပြီမလွယ်ဘူးဆိုတာအဲ့ကြောင့်ကျမပြန်ပါတော့မယ်ဒီနေ့ဒီသူမှုတော်ဆောင်မဖြစ်ဘူးအမှုတော်ဆောင်လည်းမဖြစ်ဘူးအမှုတော်ဆောင်ကတော်လည်းမဖြစ်ဘူးအမှုတော်မြတ်သေးကနေသူထွက်ခွာသွားတယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားမယ်နော်ကျွန်တော်လည်းဒီနေ့စဉ်းစားမယ်ယောဟန်နဲ့ယာကုပ်လိုအမှုတော်မြတ်နဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့ခရစ်တော်တောက်တော်ခွဲခရစ်တော်ခံသောဗာတီဇန်တွေကိုအတိတ်ပဲဖွင့်မလွဲပါစေနဲ့သူတို့ကအတိတ်ပဲဖွင့်လွဲခဲ့ပေမဲ့တတ်ဆွမ်းနိုင်ပါတယ်လို့သူတို့ပြောခဲ့တဲ့စကားကြောင့်သူတို့ညီကို2ယောက်လုံးသူတို့စကားအတိုင်းအမှုတော်မြတ်ထဲမှာပေးဆက်ခွင့်ရခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်
ကျွန်တော်တို့ရဲ့ဟာလာဒီအစီခံချင်းပုံမှာကျွန်တော်နားလေတဲ့အတိတ်ပဲဖွင့်ဆိုချက်ကတစ်ချိတ်တမန်တော်တစ်ချိတ်လို့လွဲများလွဲနေလားတမန်တော်တစ်ချိတ်ကတော့ခေါင်းဆောင်ဆိုတော့သူများကိုစေစားရမယ်အစိုးတရားပြုရမယ်အာဏာထားရမယ်တကယ်တော့ခေါင်းဆောင်ဆိုတာအလုံးစုံတို့ရဲ့အစီခံဖြစ်ပါတယ်တကယ်တော့ခေါင်းဆောင်ဆိုတာအစီခံပဲဖြစ်ပါတယ်ယေရှုခရစ်တော်ကတော့မွေးတဲ့နေ့ကနေသေတဲ့နေ့အထိလူစားတိခံတဲ့နေ့ကနေကားတိုင်းမှာအသက်ဆုံးတဲ့နေ့အထိသူ့ရဲ့အစီခံချင်းပုံရိပ်ကိုလှလှပပပြည့်ပြည့်ဝဝထင်ထင်ရှားရှားပုံသက်တည်အဘူးလို့ငါသူချပြသွားတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလည်းဖြစ်ပါတယ်ကျွန်တော်တို့ကမိုးကြိုးသားတွေလို့လားတစ်ချိတ်သောတမန်တော်တွေလို့လားခရစ်တော်လို့လားမိမိကိုမိမိပြန်လဲဆန်းစစ်ဖို့လိုပါတယ်အလွဲတောင်းနေလားအတွေးလွဲနေလားတေတိတိုင်အောင်အစေခံဖို့အတွက်ပြင်ဆင်နေပြီလားဆိုတာကိုမိမိကိုမိမိမေကုံမေးပြီးတော့မှယေရှုခရစ်တော်ဘုရားရဲ့ပုံသက်တည်ကဲ့သို့အသေးခံတိတိုင်အောင်တနည်းအားဖြင့်အသက်သေဆုံးချိန်ထိအမှုတော်မြတ်ထဲမှာအစေခံခြင်းအဖြစ်ပါဝင်ပေးဆက်တော်သူများအဖြစ်တနည်းအားဖြင့်ပြောလို့ဆိုရင်နရွက်ဖောက်သောကျွန်မများအဖြစ်အမှုတော်မြတ်ကြီးထဲမှာပျော်ရွှင်စွာဝမ်းမြောက်စွာချီဆောင်ခြင်းရဲ့အထိပါဝင်အစေခံကြပါစို့လို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးချင်ပါတယ်ဝိငါချက်အဖြစ်အသက်တာဒီပေါ်မှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကတော်တဲ့ခဏဆုတောင်းအနံ့ဖို့ဖြစ်ပါယေရှုရှင်ဖကိုရောကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာတမန်ကျမ်းစာထဲမှာပါခဲ့တဲ့ဒီမိုးကြိုးသားများရဲ့အသက်တာကနေဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာများကိုကိုရှင်ဖျားမြင်တွေ့စေတဲ့အတွက်ကိုရောကိုယေရှုတင်ပါတယ်သားတို့ကိုကိုရှင်ဖျားအလွဲတောင်းသောသူများအဖြစ်ကနေလွတ်မြောက်စေပါအတွေ့လွဲသောသူများအဖြစ်ကနေသားတို့ကိုလွတ်မြောက်စေပါသားတို့ကိုအစီခံ၍အသေးခံသောသူများအဖြစ်တန်ရှင်သောဝိညာဉ်တော်အဖြစ်နှုတ်ကတော်အဖြစ်သားတို့ကိုဆက်လက်ပြီးတော့မှပုံသွင်းထုစစ်ပါသားတို့ကိုနေ့ရက်အစဉ်တိုင်းသားတို့ဟာဒီကမ္ဘာမြေကြီးပေါ်မှာဖခင်နိုင်ငံတော်အတွက်အစီခံဖို့ရန်ဖခင်ရှင်ခွဲခန့်မှတ်သားထားတဲ့သူတွေဗိတ်သိက်ပေးထားတဲ့သူတွေဆိုတဲ့မိမိတို့ရဲ့စစ်မှန်တဲ့အရာအရာကိုမြင်တွေ့ပြီးတော့မှဒီအရာအရာထဲမှာကြည်ကြည်နက်နက်ကြီးအသက်တာပျော်ဝင်ပြီးတော့မှသွားလာအသက်ရှင်တဲ့သူတွေအစီခံတဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုကောင်းချီးပေးလဲမှားစပါဒီနှုတ်ကပတ်တော်ဒီတရားဟောချက်အားဖြင့်လဲမြောက်များစွာသောဖခင်ခေါ်တန်ကိုကြားတဲ့ညီကိုမောင်နှမတွေကိုကိုရှင်ဖျားထွက်ပေါ်စေပြီးတော့မှဒီတရားဟောချက်အားဖြင့်ဓမ္မဝင်ဆောင်တစ်တွေကိုကိုရှင်ဖျားမွေးဖွားပေးပါမိအကြောင်းလက်တော်ထဲမှာဆက်ကပ်ပါတယ်အလုံးစုံတဲ့အနန္တစတောင်းချီးမွမ်းဆက်ကပ်တဲ့အခါမှာရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနန္တပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဖခင်ရှင်ကောင်းချီးပေးပါစေ